Madira yo, Madira na, Madira yo, Madira na, Yodiana and the Naba. Very Yodiana and the Naba. Abidama, Divanama, Asiga and the Naba. Abidama, Diaroma, Asiga and the Naba. Kaya Madira, Yodira, Nang, Zero, Paline, Ramane, Piera. Madira, Yodra, Bali, Lida, Nazra, Bali, Yodia, Nandial, Yodia, Bakole, Bahama, Madida, Yodia, Kore, Nandia, Bakole, Villa, Nandia, Kore, Edison, you Yabia Plaza. The Boaz of Nale era Paramagu, Jabia da Vigo Olico. I Paramagu Jabia da Vima, Massiginia Supermag, Massiga Ginia Diale, Massima Bivi, the Gay Siria Paramadiale, the Gay Sima Bivi, Tama Abima Yar, Abia Sman Roico. Masire Junior Diagule, a Sigma. Sire Brahmadia Jarole Madri. Madri and Masima and Macao, Siria. You are Syria Junior, Masire Junior Diago, Syria Mother, Syria Brahmadiago, Masima. Madia Lue, Abidia Lue, Iria Lue. Sandra and the Wele and the Air. Ayu, Ayu, Mani, Lord, Ado Toledo, Ayu Mani, call. Ayu Mana, who make that did you call a Oda Pamali Nuaro, Eadia, Irana Doma, who go and meet us in a go, Toro Yetinji, Lagana, Yamara, the Chandler Linuri Jaro, Legion or Tool. Ignori and make a baby Ignori, they have been here, Jammer, Luri, Gerard, Gogo, make a diploma this year. I will make a diploma, you are Mafusian, you are money, Samaro. Now, do I have Jammer Mapoku Drawa? A little later, in Jonesy and you and I told on you the Mudra says, Laura. Bila Nekadaya, Ataya, Daria, a considerably Udara. A considerably Udara, a Yodian and the Naba. A Bidama, Divanama, a Siga, a Yumako. Ayu, Diaria, Loma, Masiga, Diari, Pazara, Tuala, Avandeti, Nabawe. A Bidama, Diaroma, a Siga, and the Nabal. Kaya Madida, Yodira, Nang, Zero, Paline. From everyone now, they go see the look back, they go see the you, they go see the release. You do of my money that I make that it is a you miracle. You don't take a never go on your horror with it. Dayo, Dana, Canada, Arana, Dada. A salary, we want to go see the Permadiari, Hoda, no. Hoda, Hoda, Joe, Majaku, Pamala, now. Bahama and Madrid. Madrid now they were Masivu, Masivu, Sima, Madrid. They see the yoke theater. Madrid, Yogra, Kanazira, Perma, Atibu, Masibu, Gizano, Dio Mala. Talamesa, Mesa, Lida, Nazra, Bali. Yodia Nandial Yodia Bakole, Bahama Madida, Yodia Kore. Now, in at the end of Permadea, Masidiana, Sidia, Nabares, in the Mare, Guru, Ahmadi, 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 Zini, Tanara, Suku, Luku, Amadama, Kene, Tunaja, Lunaja, John I will Mula Buddha today. Masigo at the end of Syria Permadia Nabagu, a user money, who can let my young and
မရှိတဲ့တရားကိုတော့ရှိတယ်လို့ယူတယ်ရှိတဲ့တရားကိုတော့မရှိဘူးလို့ယူတယ်ဆိုတော့မှားအဲဒါမိစ္ဆာဒိဋ္ဌိယူဘယ်တော့သင်ကြားလဲဆိုရင်နန္တရားဆိုတာဘာခေါ်လဲသိရနန္တရားခေါ်တယ်အဲဒီနှမျိုးကိုပြတ်ပြတ်သားသားသဘောအဖြစ်နားလေတယ်အဲဒါပရမတ်ကိုပြတ်ပြတ်သားသားသိတယ်လို့ခေါ်ဒီအယူကြီးမသိစင်မတန်ရှင်းဒီအယူကြီးမမှန်ကန်ရင်မညာပူညာဘယ်တော့မရအဲ့ဒါကမှတ်ထားပြီးတော့လက်ဆက်လက်တော့တကယ်အယူမှားတဲ့တရားကြီးပါပဲလားတကယ်အယူမှားတယ်လို့လည်းမဲ့တားတာဒီကြီးမှားတယ်ညာကာလပေါ်လို့လုံးလုံးကြီးမဲ့ကြတော့မရနိုင်ဘူးအဲ့ဒီအယူတွေစီစဉ်သန့်ရှင်းသွားမှအမှန်ကိုမြင်လာမှမညာပူညာရနိုင်တယ်အဲအဒိဋ္ဌိဒိဋ္ဌိခေါ်ရတယ်ကိလေသာရဲ့ဒိဋ္ဌိကိလေသာခေါ်ရတယ်မဲ့မရအောင်တားတဲ့အန္တရာယ်၅ပါးတဲ့သူတစ်ပါးအပါဝင်ဖြစ်ပါတယ်လို့သူကလည်းအရေးကြီးဆုံးပါပဲဒါကြောင့်ဒုလူကြီးတွေလုံးလုံးဘာမှမရှိတဲ့စိညာတရားကိုလည်းမရှိမှပြတ်ပြတ်သားဓမ္မကိုပြတ်ပြတ်သားသားသိမှမရှိပညာရှိပရမတ်မရှိတဲ့စိညာတရားလည်းမရှိမှသိပြီတကယ်ရှိတယ်ဆိုတော့ပရမတ်တရားလည်းတကယ်ရှိမှသိပြီလို့ပြီးအောင်သူစားရလည်းပြီးတော့နောက်ပိုင်းကျတော့ပိုးပြီးသင်ကြားလို့ပဲပညာတရားတကယ်မရှိဒါမှအပြီးမှရတယ်အပြီးတော့ဆိုပြတ်လာတယ်တကယ်ရှိတဲ့ပရမတရားကိုလည်းတကယ်ရှိမှန်းသိကြကြသိရကြီးဆိုရင်ဖြင့်အပြီးကြီးမှန်ပြီတရားနှမျိုးတော့အကုန်လုံးအပြီးမှန်သွားပြီမရှိတဲ့ပညာတရားလည်းမရှိမှသိပြီရှိတဲ့ပရမတရားလည်းရှိမှသိကြအပြီးမှဟုတ်လားမှန်ပါရဲ့ဆရာဒီအဲ့ဒီအပြီးမှန်ရောက်မှသမာဓိဉာဏ်ခေါ်တယ်ဒါကြောင့်မသိမရှိရတာပညာရှိရတာပရမတ်ဆိုတဲ့တရားနှစ်ပါးမှာမရှိတဲ့ပညာတရားတော့ကြာကြီးလို့ဒီလိုတော့မရှိတဲ့ပညာတရားကိုလည်းအသိမှတ်ရှိတယ်ဆိုတဲ့ပရမတ်တရားမှာရှိတဲ့ပရမတ်တရားကြတော့လည်းမသိရတခါခွဲလိုက်မသိတရားသိတရားဗမာလိုမရှိမှတ်တယ်လည်းမချပါဘူးသူကမသိတရားသိတရားမသိတရားဆိုတာကယုတ်တရားပါသိတရားဆိုတာနံတရားပါတရားနည်းအပြကြတဲ့အတိုင်းသိစိတ်တည်းယုတ်နေပါလေးရသောပရမတ္တတရားမြတ်စွာဘုရားကိုယ်တော်ကတကယ်ရှိတဲ့တရားတွေဒီလိုဟောအဲ့ဒါတကယ်ရှိတဲ့တရားတွေကိုတကယ်ရှိမှသိအောင်ကြိုးစားဒါကြောင့်လည်းတော့သိစိတ်တည်းယုတ်နေပါလေးရသောပရမတ္တတရားမှာနိဗ္ဗာန်ကိုဖေထားဒါကြီးကိုဖေတာနိဗ္ဗာန်ကပင်ပြကြားကြမလို့ဘူးဒီနိဗ္ဗာန်ကိုပဲရောက်ခြင်းလို့ရခြင်းလို့မျက်မှောက်ပြုခြင်းလို့လိုခြင်းလို့ဒီတရားကိုနာကြပါတယ်ဒါရင်တော့ဒီနိဗ္ဗာန်ကြီးရောက်ခြင်းရခြင်းလိုခြင်းမျက်မှောက်ပြုခြင်းတော့ဘယ်နဲ့လုပ်ပါကျန်တဲ့စိတ်စေတသိက်ရုပ်ဆိုတဲ့ပရမတရားသုံးပါးကိုပြတ်သားနားလည်အောင်ကြိုးစားပါဟုတ်မှန်ပါရဲ့ဆရာပြင်းပြင်းလေးသွားအဲ့ဒါစာမင်းဘူးတဲ့သင်္ကအပြစ်သမားများကလည်းပဲကြိုးစားဒီတော့ရှိတဲ့ပညာမရှိတဲ့ပညာတရားကိုရှိတဲ့မှတ်တယ်ရှိတဲ့ပရမတရားကိုမရှိဘူးမှတ်တယ်အမှတ်တွေကလွဲသမားကြီးကောင်းအောင်တိုင်းတော့မှတ်ကြပါအပိတွေကလွဲအယူတွေကလွဲသံဃာရင်တဝဲလေလည်းနေရတယ်တဲ့အလင်းရောက်တော့ယူပြီးတော့တရားပြရတော့တော်တော်လေးကုသမာဓိကိုထိန်းထားနေချင်းကြောင်တော့အငိမ့်ကြတယ်နဲ့တဲပြီးတောင်းတော်ကြီးဖြစ်ဒါမျက်စိကဏ္ဍကြီးသမားရမို့မျက်စိကဏ္ဍကြီးအောင်အိန္ဒြေစောင့်ရှောက်ပြီးတော့ထားတရားတော်အောင်ဆက်အကြသင်္ကားစာလေးတွေသင်ပြီးတာဒီအင်္ဂနာမှုရှိတဲ့အခါလေးတွေကလက်မလွတ်ပါဘူးနဲ့ဒါစိတ်စိတ်တွေရုပ်ဆိုတဲ့ဉာဏ်နဲ့ပရမတရားသုံးပါးကိုပြက်ပြက်သားသားနားလည်အောင်သင်ကြလေ့လာရမယ်လို့ဆိုတဲ့အတိုင်းရက်သင်ပြီးမယ်သင်ပြီးတဲ့အတိုင်းလည်းတန်းကြောက်လိမ္မာအောင်မလည်းမပါအဲစိတ်စိတ်တွေရုပ်ဆိုတဲ့ပရမတရားဘာကြီးလို့အပိအယူအမှတ်မှားပြီလို့တဲ့အတူထုံးလိုက်တော့အယူမှားပြီခေါ်အယူမှားနေလို့အယူမှားတာကိုမှာနှစ်ပုံထားလိုက်ယုတ်ကတကုံစိတ်နဲ့စေတသိက်ကတကုံအိဇာတိတိခေါ်ရဲ
ဒီနဘုံသားစိတ်နဲ့စေတသိက်တဘုံကိုတော့နန္တရားခေါ်ပါ၏စိတ်လည်းနာမယ်စေတသိက်လည်းနာမယ်ဘုရားဘာသာဗမာလူမျိုးရုပ်တဘုံကိုတော့ရုပ်တရားခေါ်ပါ၏သူကတော့သူ့နာမည်အတိုင်းပါပဲဟုတ်လားမှန်ပါရဲ့ဆရာဘုရားတရားသံဃာယရဏများသုံးပါးကိုကိုးကွယ်မိတယ်ဆိုရင်ကိုယ်ဒါရင်ဒီကျန်တဲ့ပရမတရားသုံးပါးကိုသူဟာပုံလိုက်တော့နှစ်ပုံနဲ့ကုံသွားကုံဘူးလားကုံသွားပါနန္ဒဘုံနဲ့ရုပ်တော်ကြီးအထင်ကြီးသာသနာပြင်ပါကတခြားနန္တရားကတဘုံရုပ်တရားတဘုံပေါင်းလိုက်တော့ရုပ်တရားနန္တရားနှစ်ပါးရှိပါတယ်အခုလူမျိုးတွေကြတော့လက်ညှိုးငေါငေါထိုးဒီလူမျိုးရမိစ္ဆာဒိဋ္ဌိလူမျိုးသမာရစဒါတို့လောကကြီးက30ဘုံဆိုတော့သတ္တလောကကြီးကသေချာကြည့်လိုက်ဩဃတလောကရဲ့သေချာရှားကြည့်လိုက်30ဘုံခေါ်ထားတဲ့လောကကြီးထဲမှာနိဗ္ဗာန်နှုတ်လိုက်ရင်တရားဘယ်နှမကြံတယ်လဲဆိုတကယ်ရှိတဲ့တရားကယုတ်တရားနံတရားနှစ်ပါးကြံဒါဟုတ်လားဒါပါ့ဒီယုတ်တရားနံတရားနှစ်ပါးရဲ့ဒီရဲ့ပင်ငယ်ကြမဲ့လူတွေပဲဒီလိုဆွဆွဲတာကိုယ်ကိုယ်တော့ကိုမိစ္ဆာရိတိပြမမသိဖြစ်ဒါကြီးလည်းမိစ္ဆာရိတိဖြစ်နေတယ်ဆိုတော့အယူကမဖြစ်စင်ဘူးတဲ့အယူကမှားနေဒါမှတော့ငါဒီလိုဖယ်လိုက်ရင်ဘာလဲရှိသေးဘာမှမရှိပါဘူးပေါ်ပါစီနော်မှန်ပါရဲ့ဆရာယုတ်တရားနံတရားနှစ်ပါးမှတကားတခြားသောအပ္ပလံတို့ပြတကယ်မရှိရမရှိပါဘူးဘာမှမရှိအဲ့ဒါရှင်းရှင်းလေးမှတ်ကြရယုတ်တရားနံတရားနှစ်ပါးဖယ်ရှားလိုက်ရင်ဘာမှမရှိဒါမရှိနော်မှန်ပါရဲ့ဆရာယုတ်တရားနံတရားနှစ်ပါးတော့တကယ်ရှိတယ်ပေါ့တကယ်ရှိတဲ့တရားဒီတကယ်ရှိတဲ့တရားအဲ့ဒီတကယ်ရှိတဲ့တရားကိုဒုလူကြီးတကယ်ရှိမှပြအောင်ကြိုးစားမှာပေါ့နော်မှန်ပါရဲ့ဆရာတကယ်ရှိပါလေဟိတကယ်ဟုတ်ပါလေသူသိတာဟုတ်လားမှန်ပါရဲ့ဆရာကိုယ်တိုင်ကကိုယ်ပိုင်ဉာဏ်နဲ့သိလာလားတရားဆိုတာရတယ်ခေါ်တယ်တရားဆိုတာပိုင်တယ်ပေါက်တယ်ရောက်တယ်ခေါ်တယ်ဘယ်လိုမှမဟုတ်ဘဲနဲ့ကိုယ်တိုင်ကပြက်ပြက်သားသားနားလည်တရားမရသေးပါဘူးတဲ့ဒါကြောင့်ယောက်ျားပြောကိုယ်တော်ကသာသနာတော်ကြီးတည်တဲ့အခါမှာအကျမ်းမိမပုဂ္ဂိုလ်တော်ဟာအလက်လက်ကြသင်ကြောင်းစီကမြို့ဝနိုင်ငံတောတောင်ကြီးတွေသမုဒ္ဒရာဆွဲကြော်လာလောရလေလနက္ခတရာအပြာပြာဒါရီယာအကုန်ရှိတယ်လို့ယူထားတာအကုန်ရှိတယ်လို့ယူထားတယ်ဒါအယူအကျဉ်းဆုံးနေရာချင်းခုံးလိုက်ရင်နှလုံးရှိရုပ်တရားနံတရားနှစ်ပါးဒါဟုတ်လားမှန်ပါရဲ့ဆရာအဲ့ဒီအကျဉ်းဆုံးထုံးလိုက်ရင်ယုတ်တရားနံတရားနှစ်ပါးနှစ်မျိုးနှစ်စားနှစ်ပါးရှိတဲ့အလက်ကယုတ်တရားလည်းမသိနံတရားလည်းမသိတပါးမှမသိဘဲနဲ့ပြေးသွားရင်ကိုယ်ကကိုပြန်ပြီးတွေ့ပါဘာကြီးလို့ဒီတရားတွေကလုံးဝမရှိတဲ့တရားတွေပါဇာပြရထွက်လာတဲ့အမှန်ထွက်ပြီးပဲအာကြီးနဲ့ပြည့်ပြင်းပါကြည့်ရကျုံရသားနေလို့ဒီလိုမျိုးဟောတော်မူတဲ့သာသနာ့ကြီးတော်အဲ့ဒီကနားလေတကယ်ရှိတယ်လို့မှတကယ်ရှိတယ်လို့ယူတကယ်ရှိတယ်လို့သိအဲ့ဒီအယူအရာဓမ္မတွေကအကျဉ်းဆုံးလိုက်တဲ့နှလုံးနှမျိုးနှစ်စားတာရှိယုတ်တရားတစ်ပါးနံတရားတစ်ပါးအကျဉ်းအပြည့်ယုတ်တရားတစ်ပါးနံတရားတစ်ပါးနှစ်ပါးနှမျိုးနှစ်စားရှိတဲ့အလက်ကငါတမျိုးမှမပြီးဘဲနဲ့ပြရလေခြင်းဝင်းနေကြမကောင်းဘူးကောင်းပါရဲ့အမှန်ဝင်းနေကြကောင်းကိုယ်ကလည်းကိုယ်အောင်နဲ့မနေ့ဒီအမှန်ကောင်းနော်မှန်ပါရဲ့ဆရာနောက်ကလူကြပြည့်မယ်လို့တစ်ခေတ်ကြောင့်ပြောနိုင်ဒါကြီးလို့သောသောပြတဲ့ဝိနိပါဒပြီးတော့ကတိရောပူကြီးရှိကြတာဘူးပေါ့နော်မှန်ပါရဲ့ဆရာလူကြပြည့်စမှာဖြစ်တယ်လူကြမဖြစ်လို့အရေးတိစ္ဆာပြည့်ကြအပေကအပေလေးပါကြာသွားကြတော့သာရဏနဲ့လို့တယ်လို့ရတယ်ဟုတ်လားမှန်ပါရဲ့ဆရာအပေလေးပါသွားဆိုတာကတဘောတဲ့ပိုးပြီးတော့နစ်လာသွားတယ်ပြန်ပြီးတော့ပေါ်တယ်လို့မရှိပါဘူးနော်မှန်ပါရဲ့ဆရာတောင်းနေကြောက်ကြကောင်းပါဒါရောဒီဘဝပြေးသွားလို့ဒီလိုပဲဒီသာသာကြီးနဲ့ပြန်တွေ့နေကြတာမိစ္ဆာဒိဋ္ဌိပဲအယူမှားတယ်ကွာပြီးတော့တခါလာရင်မြတ်စွာဘုရားကိုရောမြတ်ဟောတော်မူတဲ့ဘုရားတစ်ဖြစ်ကြပြီးမှအမှန်ပြောနေဒါရောမပြောနိုင်တော့စိုးစိုးကဒီသာသာနဲ့တွေ့တဲ့ကျုံတဲ့ဒါယုတ်ဒါနံဒါခန္ဓာဒါအာရဏဒါဓ
အစကြီးရရဝေဘာပြီးတော့တကယ်ရှိတဲ့ပရမတရားတွေဟောကြတော့ဟောတာဟောကလေးမှာအကျဉ်းဆုံးအားဖြင့်ရုပ်တလုံးနာမ်တလုံးဆိုတဲ့နှလုံးသောတရားနှစ်ပါးကိုပြတ်ပြတ်သားသားနားလည်အောင်ငါကြိုးစားပြီးမှပြေပဲဆိုအပြေနဲ့တယ်။သာရနဲ့ပြည်သူ့ကျုံနဲ့နဲ့နော်မှန်ပါရဲ့ဆရာလူကြီးကျိုးနဲ့နဲ့တယ်ပေါ့။ညပြီတဲ့အပြေညပေါ့အဲ့ဒီတရားနှစ်ပါးပြတ်ပြတ်သားသားနားလည်သွားတယ်။ဒါရုပ်တလုံးနာမ်တလုံးဆိုတဲ့နှလုံးသောတရားကိုပြတ်သားနားလည်အောင်ပြသင်ကြားပြီးပါဒါရဲ့ယုတ်တရားနဲ့နန္တရားနှစ်ပါးဟာဗမာလူကျမ်းတဲ့ယုတ်တရားဆိုတာဘာလဲဆိုတော့ဘာမှမသိတတ်ဟုတ်လားမှန်ပါရဲ့ဆရာနန္တရားဆိုတာဘာလဲဆိုတော့သိတတ်တယ်သိတတ်တဲ့တရားကနန္တရားခေါ်မသိတတ်တဲ့တရားယုတ်တရားခေါ်ဒီလိုဆိုအမှတ်ပြောအောင်မကြားဘူးလို့ပဲဘာမှလည်းနားလို့ဟုတ်လားပြောပါရဲ့ဆရာဒါရဲ့မသိတာကယုတ်သိတာကနားဒီလိုသိရကြတော့အတူတူမသိတော့ဘူးအတူတူကဘာမှလည်းမသိတော့နားလည်းတော့မရှိဘူးထင်တယ်မရှိဘူးမှန်ရှိမှမသိမသိတာယုတ်သိတာနာမသိတာယုတ်သိတာနာပေကြမှတ်တာမသိတာယုတ်သိတာနာဆိုတော့တကယ်ရှိတဲ့ယုံနာခန္ဓာမသိတဲ့သဘောဟာယုတ်ပဲဆိုတော့အဲ့ဒီယုတ်တရားကိုအရင်ဝေဘာကြည့်လိုက်ကြအဝဉာဏက30ဘုံအကုန်ထုံးတတ္တလောကဩဃတလောကဒီအကုန်လုံးထုံးကြည့်30ဘုံတတ္တဝါလည်းအစုံပဲဘုံကလည်း30ဘုံဒီ30ဘုံဝေဘာလိုက်တော့30တောတောင်ကြီးမျိုးသမုဒ္ဒရာဆက်ကြောလာလောကမြေလည်းနဲ့ခတ်တာရလေအပြည့်မရှိတော့အဝဉာဏကအရာဝတ္ထုအစုစုဒါတွေဗာတရားတွေအမှအစ်တွေမရှိဘူးလို့ကြည်ကြတော့ဒီကြီးကမှားတယ်ဒါလည်းမိစ္ဆာပဲမိစ္ဆာတိကြီးပဲယုတ်တရားတွေကဟောယုတ်တရားတွေအဲဒီတုံးနေတဲ့နေသွားမေးကြည့်ပါကြည့်ကြဘာမှမသိတတ်ပါဘူးဘာမှမသိတော့ဒါဟောဒီနေ့တရားနဲ့ပရမတရားတရားကြီးမသိတာယုတ်တရားနော်မှန်ပါရဲ့ဆရာမသိတာယုတ်ဒါကအဝဉာဏကအလွတ်နေတဲ့အရာဝတ္ထုအစုစုတွေကယုတ်စီတရားနဲ့စီတရားတရားနှစ်ပါးတဲ့စီဒီနှစ်ပါးတဲ့ကိုပဲယုတ်တရားတွေအဲ့ဒီယုတ်တရားတွေကမသိတာယုတ်ဆိုတဲ့အတိတ်နဲ့လုံုံကြီးစွာလို့ဘာမှမသိကြဘူးရှင်းလားရှင်းပါရဲ့မှတ်တာအဲ့ဒါနောက်တစ်ခါမိတာနန်းဆိုတော့မိရဲ့နန်းကဘယ်တင်းလဲလို့မေးတော့တခြားမေးနေပါနဲ့တဲ့ကိုယ့်ကိုပြန်ပြီးစဉ်းစားပါလို့ယေစီနာနှာခေါင်းကြားအမှားကြီးမြင်နေတဲ့အမှားကြီးပူစိတ်ပါဠိလိုပြောတဲ့စေကုသောတာကာနာသုံးဝါကာယမနထောက်ကံအထောက်တရားခေါ်နော်မှန်ပါရဲ့စေကုဒွါရမျက်စိပေါက်သောတာဒွါရနားပေါက်ကာနာဒွါရနှာခေါင်းပေါက်နေတဲ့အမှားကြီးကြီးနေတယ်ဆိုတော့တဏှာကပြုတ်ဖို့လွတ်ဖို့အမတမ်းမှခဲရမယ်တဲ့သိနိုင်ကြလွတ်နိုင်ကြအကြောင်းရှိပါဘူး။ဘာဖြစ်လို့မူလဘုရားဖြစ်တဲ့မရှိတော့ပြည့်တဲ့တရားနဲ့သေဝါဒွါရလျာပေါ့ကာဒွါရကိုမနောဒွါရစိတ်ယေစီနာနှာခေါင်းရှာကိုစိတ်ဒီ6ဌာနသိတတ်တယ်ဆိုတဲ့နန္တရားတခြားမေးကြံလို့ငါကိုယ်အားဖြင့်မျက်စိကမြင်လိုက်ရင်သိကြည့်ပြီးဟုတ်လားမှန်ပါရဲ့ဆရာငါလည်းအစီအပြအဝအနီးကြောင်ကြဘို့မို့ပုဂ္ဂိုလ်တော်ငါပြုငမဲဟုတ်လားမှန်ပါရဲ့ဆရာဘို့မို့အိမ်ကြောင်စီသုံးတိုင်တောတောင်ကြီးကြီးသမုဒ္ဒရာငါမြင်လိုက်ရဲ့ဒီလိုရတဲ့ငါသိပြီးမြင်တဲ့ပရမတရားနှစ်ပါးကိုပဲအယူဆမှားနေလို့ဘယ်နဲ့မှပြောင်းပြန်ပြီနော်မှန်ပါရဲ့ဆရာအဲ့လိုသိတာစိတ်ကလေးပါလို့ဒီလိုသိတာနံတရားပါလို့သမ်းရရှိရဲ့မရှိတဲ့တရားကိုတော့ရှိတယ်လို့ယူတယ်ရှိတဲ့တရားကိုတော့မရှိဘူးလို့ယူတယ်ဆိုတော့မှားအဲ့ဒါမိစ္ဆာရိတိယူဘယ်တော့သင်ကြားတယ်ဆိုရင်အဲ့ဒီအယူမှမရဘူးတခါလာရင်နားကြရတော့ကြားရတဲ့အလားဒီတန်ကဘလူတံဘဝတံဘာတံညာကစရည်တာပြန်နားကြလည်းပြီးလိုက်ကြပြီးတော့သိတာသိဟုတ်လားမှန်ပါရဲ့ဆရာလက်ဆက်တော့ဒီစိတ်ခေါ်တဲ့နန္တရားလေးကသိဘူးသိကြဘူးလားသိကြပါလားဆရာနာတော့ကနာများတော့မွေးတယ်
လင်းနေလှိုင်းနေပြပုတ်တယ်ဟောင်းတယ်ဆက်ဘာနာညာနာအစရရဒီလားမပြီးစင်မတန်ရှင်းဒီအယူကြီးမမှန်ကန်ရင်မညာပူညာဘယ်တော့မရအဲ့ဒါကမှတ်ထားပြီးတော့လက်ဆက်လက်တော့တကယ်အယူမှားတဲ့တရားကြီးပါပဲလားတကယ်ဒီလိမှုလေးကစိတ်ကလေးမဟုတ်ဘူးလားစိတ်ကလေးရဒီစိတ်ကိုပဲဗာတရားခေါ်တယ်နန္တရားပါနန္တရားလက်ဆက်လက်တော့နှာခေါင်းကပြီးတာလဲနန္တရားပဲတော့သိတတ်တာနာသိတာနာဘုရားနော်မှန်ပါရဲ့ဆရာကြာတော့အရသာလေးကျင်တော့အထူးစင်ငါစအပန္တရောက်တာ6ပါးသဘာဝကျင်ဒီလိုက်ရဲ့ပြီးဖို့သူရဲ့ချင်းနေငါရင်ကလည်းပြီးလားသိရတယ်ဆရာအဲ့ဒါသိတာပါလေလို့စိတ်ကလေးရစိတ်ကလေးကဗာတရားခေါ်နန္တရားပါနန္တရားကိုတခါကြည့်လိုက်ကြတော့အတွေ့အထိတွေလာကြည့်လိုက်ကြတော့ပူတယ်အေးတယ်စူးတယ်ကြားတယ်လူတယ်ကြမ်းတယ်ဆိုးပြီးတော့သိရတယ်သိတာပါလေစိတ်ကလေးရဒီစိတ်ကလေးပါတရားခေါ်တယ်နန္တရားပါနာသိတာနာမဲဘူးဟုတ်ကလားမှန်ပါတယ်ဆရာတခါလာရင်စိတ်သေးကမျက်စိကအမြင်လည်းမရှိနားကအကြားလည်းမရှိနှာခေါင်းကအနံလည်းမရှိကြောင်လည်းအရသာမရှိကိုယ်လည်းထိမှုမရှိတကားငါ့ကိုစိတ်ထားပြီးတော့စဉ်းစားဘူးလားစဉ်းစားပါစဉ်းစားတဲ့အခါကျတော့စိတ်ချင်းတဖွာဖွာနဲ့အမိတစိတ်တွေပေါ်အယူမှားလို့လည်းမဲ့တားတာပေါ်လာပေါ်ကြပါလေလို့စိတ်ကလေးရဒီစိတ်ကလေးကဗာတရားခေါ်နန္တရားပါလက်ဆက်ကြငါကြံနေစီတဲ့သိနေတဲ့အပီလေးကလည်းနန္တရားရဲ့ဘူးပြောမလားမှန်ပါရဲ့ဆရာဒါရဲ့မျက်စိကမြင်ပြီးနားကကြားပြီးနှာခေါင်းနာပြီးဒီအာသာပြီးကိုယ်ထိပြီးစိတ်ထဲကကြံစီသိစီတဲ့သိမှုတော့ကူကအမှန်တော့သိစိတ်ကလေးတွေအားဒီညကာလပေါ်လုံးလုံးကြီးမဲ့ကြတော့မရနိုင်ဘူးအဲ့ဒီအယူတွေစီစဉ်သရှင်းသွားမှအမှန်ကိုမြင်လာမှမိညာပူညာရနိုင်တယ်အဲအဒိဋ္ဌိဒိဋ္ဌာဒိဋ္ဌိခေါ်ပါတယ်ကိလေသာရဲ့ဒိဋ္ဌိကိလေသာခေါ်ပါတယ်မဲ့မရအောင်တားတဲ့အာရုံတွေသင်ကြားဒီသိစိတ်ကလေးတွေစိတ်တရားတွေနံတရားဆိုတော့နာမဲဘူးဒါပါတော့သူတစ်ပါးအပါဝင်ဖြစ်ပါတယ်လို့သူကလည်းအရေးကြီးဆုံးပါပဲဒါကြောင့်ဒုလူကြီးတွေသိကြလားသိကြပါဒါကြောင့်စိတ်တရားဒီနံတရားစိတ္တိတရားဒီနံတရားလို့စိတ်နဲ့စိတ္တိတွဲပြီးတော့လုံးလုံးဘာမှမရှိတဲ့ပညာတရားကိုလည်းမရှိမှပြတ်ပြတ်သားသားသိထားနံတရားလို့သူခေါ်နော်မှန်ပါတယ်ဆရာဒါကောင်းပါပြီစိတ်ကတော့တရားနည်းပြတာလို့အာရမဏစိတ်တိစိတ်ကြံအာရမဏအာယုကိုစိတ်တိကြံတတ်ပြီးတဲ့စိတ္တဓမ္မသူတို့အာယုကိုကြံတတ်ပြီးတဲ့သဘောကြောင့်စိတ်ကြံစိတ်ကတော့အာယုသိတတ်တယ်ကြံတတ်တယ်ဆိုတော့နားလည်ပါပြီမျက်စိနားနှာခေါင်းရှားကိုယ်စိတ်ထောက်တာလည်းပြည်ပုံလေးတွေပြလို့စိတ်ပြီးသိတတ်တယ်ဆိုတာဟုတ်ပြီဒီနံတရားတော့စိတ်တွေသိတတ်ပုံလေးပြောစမ်းမှာဆိုတော့သိအောင်ကြိုးစားရလည်းပြီးတော့နောက်ပိုင်းကျတော့ပိုးပြီးသင်ကြားလို့ပြညာတရားတကယ်မရှိပါလားဆိုတော့ပြတ်လာတယ်တကယ်ရှိတဲ့ပရမတရားကိုလည်းတကယ်ရှိမှန်းသိကြကြသိရပြီဆိုရင်အပြည့်ကြီးမှန်ပြီတရားတော့စိတ်နဲ့မပူမကွာအများကြီးဖြစ်ပေါ်နေတဲ့တရားနော်မှန်ပါတယ်ဆရာဒါတော့သူ့တော့အထူးဆက်ပြီးတော့ပြောကြမလို့လူနဲ့အရေးတူပါပဲဒါစိတ်နဲ့စိတ္တိကြီးဘယ်လိုနေလဲဆိုရင်စိတ်ဖြစ်ရင်စိတ္တိဖြစ်တယ်စိတ်ဆိုရင်စိတ္တိထုတ်တယ်စိတ်အာရုံပြုရင်စေတသိက်လည်းအာရုံပြုတယ်စိတ်ပြီးရင်စေတသိက်လည်းပြီးတယ်အာရုံပြုလည်းတူတယ်ပြီးရလည်းတူတယ်နော်မှန်ပါတယ်ဆရာလက္ခဏာလေးလို့လားလေးပါဆရာစိတ်နဲ့ခြားရလားမခြားပါဘူးဆရာစိတ်နဲ့အတူတူကဖြစ်နော်သူတို့အကုန်လုံးအပြီးမှန်ပါတယ်ဆရာအတူဖြစ်အတူပြက်အတူပြီးအတူအာရုံပြုဟုတ်မှန်ပါတယ်ဆရာဒါကြောင့်ဟောသိကြတဲ့စေတသိက်မြို့တာစေတသိက်ကစေတသိက်စိတ်နဲ့မြို့တာရှင်းပြီးစေတသိက်ကစိတ်နဲ့ရှင်းပြီးဆိုတော့စေတသိက်ကစိတ်နဲ့အများကြီးမရှိတဲ့ပညာတရားလည်းမရှိမှပြီးပြီးရှိတဲ့ပရမတရားလည်းရှိမှပြီးပြီးကြအပြီးမှဟုတ်လားမှန်ပါရဲ့ဆရာအဲ့ဒီအပြီးမှရောက်မှသမာဓိဉာဏ်ခေါ်တယ်ဒါကြောင့်ဒါစိတ်ပြီးဖြစ်အရေးနဲ့လူနဲ့
ဥပမာလို့ဒူးလောက်ပါ ဥပါရစဒါပြည့်စိတ်လေးမရှိရတာပညာရှိတာကပရမတ်ဆိုတဲ့တရားနှစ်ပါးမှာမရှိတဲ့ပညာတရားတော့ပြကြည့်လို့ရှိတယ်ဆိုတဲ့ပရမတ်တရားမှာတခါခွဲလိုက်မတိတရားတိတရားဗမာလိုရှိသူဖြစ်နေတာပဲသူလည်းသိတဲ့သဘောပဲအမှန်ကတော့နော်မှန်ပါရဲ့ဆရာအာရုံပြုတာတူတယ်ဆိုတဲ့ဒါသိတဲ့သဘောတွေရောက်ဒါရောသူ့လည်းနံတရားတွေတွန်းတာလို့စိတ်လည်းနံတရားစေတသိက်လည်းနံတရားဒါကိုစိတ်နဲ့စေတသိက်တရားနှစ်ပါးကိုတပုံပုံလိုက်တော့ဒါနံတရားလို့ခေါ်ပါပြီပြောမလားမှန်ပါရဲ့ဆရာဒါရုပ်တရားနံတရားနှစ်ပါးမှာမသိတာကရုပ်သိတာကနာပြောမလားမသိတရားသိတရားမသိတရားဆိုတာကရုပ်တရားပါသိတရားဆိုတာနံတရားဟုတ်ဆရာမသိတာရုပ်သိတာနာရုပ်တရားဆိုတာဘာမှမသိသေးဘူးနံတရားတော့သိတတ်တကူပြောမလားမှန်ပါရဲ့ဆရာအဲ့ဒီသိတတ်တဲ့နံတရားလေးကြီးစိတ်နဲ့စေတသိက်ဖြစ်ပုံလေးတွေလည်းတရားနည်းပြကြတဲ့အတိုင်းစိတ်စေတသိက်ယုံနေပါလေးရသောပရမတ္တတရားမြတ်စွာဘုရားကိုယ်တော်ကတကယ်ရှိတဲ့တရားတွေဒီလိုဟောအဲ့ဒါတကယ်ရှိတဲ့တရားတွေဆိုတကယ်ရှိမှပြအောင်ကြိုးစားဒါကြောင့်၎င်းစိတ်စေတသိက်ယုံနေပါလေးရသောပရမတ္တတရားမှာနိဗ္ဗာန်ကိုခေထားဒါကြီးကိုခေထားနိဗ္ဗာန်ကပင်ပြကြားကြမလို့ဘူးဒီနိဗ္ဗာန်ကိုပဲပြောပြီးပါပြီစိတ်ကတော့သိကြညာလေးသိတတ်တယ်တဲ့မလို့သင်တတ်ပါဘူးတဲ့ဟုတ်ဘူးလားမှန်ပါတယ်ဆရာစိတ်ကလည်းလို့ရခြင်းလို့မျက်မှောက်ပြုခြင်းလို့လိုခြင်းလို့ဒီကြည်တော်လေးတစ်ခုမြင်တယ်လှလာတော့လေးမြင်လိုက်တယ်အမွေလှလိုက်တာချိုးလိုက်တာဖမ်းကြည့်လိုက်တာဟာမှန်ပါတယ်ဆရာသိတယ်မလားသိရတယ်ဆရာသိကြတယ်တော့ဘယ်နဲ့ကြည့်လဲလိုခြင်းလားလိုခြင်းလားဟောပထမသိုးတယ်လှဒီတရားကိုနာကြပါလေဒါနဲ့တော့ဒီနိဗ္ဗာန်ကြီးရောက်ခြင်းရခြင်းလိုခြင်းမျက်မှောက်ပြုခြင်းတော့ဘယ်နဲ့လုပ်ပါဉာဏ်နဲ့စိတ်စေတသိက်အကျယ်တဲ့အဘောမနာရှိတယ်ဆိုတာကသိမှုစိတ်ကလေးနော်မှန်ပါတယ်ဆရာအဲ့ဒီသိမှုစိတ်ကလေးကသူ့ဆိုတဲ့ပရမတရားသုံးပါးကိုပြတ်သားနားလည်အောင်ကြိုးစားပါဟုတ်မှန်ပါတယ်ဆရာပြင်းပြင်းလေးသွားမယ်အဲ့ဒါစံနေဘူးတဲ့သင်နဲ့အပြည့်သမားများကလည်းပဲကြိုးစားပြီးတော့သမားကြီးကောင်းအောင်တိုင်းတော့မှတ်ကြပါလို့သောတယ်လှတယ်လည်းပြီးလိုက်ပြီးတော့လိုချင်တယ်ဆိုတော့လောဘစိတ္တိကပေါ်လာဟောဒီလိုဖြစ်နော်မှန်ပါတယ်အလင်းရောက်တော့ယူပြီးတော့တရားပြရတော့တော်တော်လေးကိုယ်တမာရီစိတ်နဲ့စိတ်နဲ့ဖြစ်ပုံလေးဒါတော့စိတ်ဆိုတာတဲ့ဘာနဲ့တူလဲဆိုလို့ရှိရင်စိတ်ဆိုတာသူ့အတိုင်းနေလို့ရှိရင်အမှန်တန်ကြည်လင်လာရှင်းတယ်အပြစ်မရှိပါဘူးနော်မှန်ပါတယ်ဆရာစိတ်တွေဝင်လာမှအပြစ်ရှိတာတဲ့ဟုတ်ဘူးလားမှန်ပါတယ်ဆရာတိုက်ကျငါပြောဟောအတိတ်ရပြဒီသောရလှတဲ့အစိတ်ယူပကာလေးမြင်လိုက်တော့သောမလာမှမသိလားသိရတယ်သိတာပါလို့စိတ်လေးရဟောစိတ်ကလေးဒါပေမဲ့သောတာလှတာသောမလာမှသိုံလေးဆိုတော့မင်းဘာကြည့်ရှိဘာမှမသိဘူးအောင်သောမလာမှသိုံလေးတဲ့နေလားဆိုတော့ဘယ်လိုပြောမနေပါဘူးဆရာဘာဖြစ်လဲလူကလားဟောလူချိန်တာနေခင်းကြောင်တော့အငိမ့်ကြတယ်နဲ့တဲကြည့်ကြောင်တော်တော်ကြီးဖြစ်ဒါမျက်စိကနာမကျင်သမားကြီးရရမို့မျက်စိကနာကြောင်အိန္ဒြေစောင့်ရှောက်ပြီးတော့ထားတရားတော်အောင်ဆက်ဒါကြသင်္ကားစာလေးတွေသိသိဟုတ်လားဟောလိုချင်လာတာပါတော့လောဘစိတ်တွေပါဗျာဟောလောဘစိတ်တွေကဲလောဘစိတ်တွေဆိုတော့ကောင်းကြလားမကောင်းဘူးမကောင်းပါဘူးကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာဩအပြစ်ကြီးဝဲလာပေါ့တဲ့သူနဲ့ရောတာတဲ့အခုနပထမဖြစ်တဲ့စိတ်ကလေးကလောဘစိတ်တွေနဲ့တွဲလက်သင်ကြောင်းလောဘစိတ်ကိုခေါ်ပြီးစိတ်ကလေးမြစ်ပံသွားဘူးလားမြစ်ပါတော့ဩသောတော့ဒီစိတ်ကတော့မနှောင်းလဲကွာနှောင်းရှင်းပါလားဩစိတ်တွေဝင်တော့မြစ်ပံသွားတယ်လားမှန်ပါရဲ့ဆရာအဲ့ဒါမကောင်းတဲ့စိတ်တွေနဲ့ပေါင်းရင်မကောင်းဒီအင်္ဂနာမှုရှိတဲ့အခန်းလေးတွေကလက်မလို့ပါဘူးနဲ့ဖြစ်ပြီးနော်မှန်ပါရဲ့ဆရာတခါကောင်းတဲ့စိတ်တွေနဲ့ပေါင်းရစုနော်မှန်ပါရဲ့ဆရာဒါစိတ်စိတ်တွေရုပ်ဆိုတဲ့ဉာဏ်နဲ့ပရမတရားသုံးပါးကိုပြက်ပြက်သားသားနားလည်အောင်သင်ပြလေ့လာရမယ်လို့ဆိုတဲ့အတိုင်းရက်သင်ပြီးမယ်။အာဇီရိပထုကျောင်းကံဘုရားဇီရိပထုယဟသင်္ကအစဣတာပြမြင်လိုက်တော့အမေတည်တတ်ပေပါပဲ
ပြောလား မှန်ပါတယ်ဆရာ ယူပကားတော့ကဘယ်လူပဲစီရီရဲ့ညံတော့ကဘယ်နဲ့ပဲအစင်းပြင်းကဘယ်လူပဲနဲ့အချိုးစားတွေယူပကားရဲ့ပုံမှန်မှန်တာနဲ့မသိတော့ဘူးသိတာပါလို့စိတ်ကလေးလင်းပြီးတဲ့အတိုင်းလဲတန်းကြောက်လိမ္မာအောင်မလည်းမပါအဲစိတ်စေတသိက်ရုပ်ဆိုတဲ့ပရမတရား၃ပါးမှာနှစ်ပုံထားလိုက်ယုတ်ကတကူစိတ်နဲ့စေတသိက်ကတကူဒီစိတ်ကလေးလား မှန်ပါတယ်ဆရာ အခုတော့ကဘာပေါ်လာလဲဆိုတော့သရာဆိုတဲ့စေတသိက်ကျက်နော် မှန်ပါတယ်ဆရာ ဒီယူပဲကောင်းလိုက်တာဒီလိုမလားဟုတ်လား မှန်ပါတယ်ဆရာ လူချင်းတန်းရင်လိုက်တာပူဇော်ခြင်းလိုက်တာရှ िख ိုးခြင်းလိုက်တာလို့သရာစေတသိက်ပေါ်မလား ပေါ်လာပါတယ်ဆရာ အဲ့ဒီသရာစေတသိက်ကကုသိုလ်လားအကုသိုလ်လား ကုသိုလ်ပါဆရာ ကုသိုလ်စေတသိက်ဒါရင်ဒီစိတ်ကလေးဟာသရာစေတသိက်နဲ့ပေါင်းတော့ကောင်းတဲ့စိတ်ကလေးဖြစ်မသွားဘူးလား ဖြစ်သွားပါလို့ဆရာ သရာနဲ့ရှင်တဲ့စိတ်တဲ့နော် မှန်ပါတယ်ဆရာ ကောင်းတဲ့စေတသိက်နဲ့ပေါင်းလိုက်ရင်ကောင်းသောစိတ်ဖြစ်သွားပြီမကောင်းတဲ့စေတသိက်နဲ့ပေါင်းလိုက်ရင်မကောင်းသောစိတ်ဖြစ်သွားပြီဒီလိုမဟုတ်လား မှန်ပါတယ်ဆရာ ဒီဒါစိတ်ကလေးနေလို့ရှိရင်လည်းအမှန်တန်ရှင်းပါတယ်ဟုတ်လား မှန်ပါတယ် စေတသိက်ဒါစိတ်နဲ့စေတသိက်တပုံကိုတော့နံတရားခေါ်ပါ၏စိတ်လည်းနာမယ်စေတသိက်လည်းနာမယ်တဲ့ရုပ်တပုံကိုတော့ရုပ်တရားခေါ်ပါ၏သူကတော့သူ့နာမည်အတိုင်းပါပဲဟုတ်လား မှန်ပါတယ်ဆရာ အဲ့နဲ့ပေါင်းလိုက်ရင်ဘလောင်းပလဲဖြစ်ကြရောတဲ့။ဘာဖြစ်လို့စေတသိက်ကကောင်းတဲ့စေတသိက်လည်းရှိတယ်မကောင်းတဲ့စေတသိက်လည်းရှိတယ်တဲ့။ကောင်းတဲ့စေတသိက်နဲ့ပေါင်းလိုက်ရင်ကောင်းသောစိတ်ကလေးဖြစ်မကောင်းတဲ့စေတသိက်နဲ့ပေါင်းရင်မကောင်းသောစိတ်ကလေးဖြစ်လူကြီးတန်လာလေးဖြစ်နေခြင်းအခါတော့အကောင်းကလေးအပန့်ကလေးပါလို့နော် မှန်ပါတယ်ဆရာ ။ဒါနဲ့တူလဲဆိုတော့ဖန်ခွက်တစ်ခုထဲမှာရေကြီးတက်ကြီးလင်းသန့်ရှင်းတဲ့ရေလေးဖန်ခွက်တဲ့တဲ့နော် မှန်ပါတယ်ဆရာ အခက်တက်စီပြီးတော့အမဝနဲ့မရှိတဲ့ရေလေးဖန်ခွက်တဲ့ဘေးပဝန်းကျင်နေကြီးကြီးလေးနဲ့ပြန်ရှင်းလို့ညုံလား မြင်ရပါတယ်ဆရာ အပေါ်ကနေပြီးတော့အနီပုံလေးတူးကြတာဘယ်လိုလဲ ယူတော့ အခုရလို့ကြီးနေလားရှင်းဒီကျန်တဲ့ပရမတရား၃ပါးကိုတူအပုံလိုက်တော့နှစ်ပုံနဲ့ကုံသွားကုံလား ကုန်းသွားပါဆရာ နန္တဘုံနဲ့ရုပ်တဘုံနန္တရားကတဘုံရုပ်ပြားတဘုံဟောပေါင်းလိုက်တော့ရုပ်ပြားနဲ့ပြက်လား မကြည့်ရင်တော့ပါဆရာ ညစ်ပါသွားပြီပေါ့ မှန်ပါတယ်ဆရာ နီးသွားပြီပေါ့ ယူတော့ ဩနီးသွားဟုတ်လား မှန်ပါတယ်ဆရာ နောက်တစ်ခါအစိမ်းပုံလေးပြူထားလိုက်ဒါနဲ့ရစ် သိမ့်သွားပါတယ်ဆရာ ဟောစိမ်းသွားပြန်ပေါ့သောကရေကြီးကြီးကောင်းရေသားနဲ့တူရရလား မတူတော့ပါဘူး ညစ်ပါသွားပြီပေါ့ မြစ်ပါတော့ အေးပထမထည့်ထားတဲ့ရေကြီးရေသားလေးကစိတ်ကလေးနဲ့တူတယ်နော် မှန်ပါတယ်ဆရာ နှစ်ပါးရှိပါတယ်ဟုတ်ကလား မှန် ဒီစိတ်အဝါအပြာဆိုတဲ့သိုးမုံတွေထည့်တာစေတသိက်တွေဝင်ရောရတာနဲ့တူရဲ့တဲ့ဘယ်လိုလဲလား မှန်ပါတယ်ဆရာ ဒါကြောင့်စိတ်ကလေးသန့်လာနေရင်အမနာအပြစ်ကင်းရပြန်ရှင်းဖို့တရားဖြစ်ပါသည်မကောင်းသောစေတသိက်နဲ့ပေါင်းရင်မကောင်းသောစိတ်ဖြစ်လာပါသည်ကောင်းသောစေတသိက်နဲ့ပေါင်းရင်ကောင်းသောစိတ်ဖြစ်လာပါသည်ဒီလိုလေးကနော် မှန်ပါတယ်ဆရာ အဲဒါကြောင့်စိတ်တရားနဲ့စေတသိက်တရားဟာ ဟုတ်ဆရာ ဒါတို့လောကကြီးက30ဘုံဆိုတဲ့သတ္တလောကကြီးရဲ့သီရိသာကြီးတဲ့ဩဃတလောကရဲ့နေချာရှားကြီးလိုက်30ဘုံခေါ်ထားတဲ့လောကကြီးသွားပေါ်လာတဲ့တရားဖြစ်တယ်လူနဲ့အရေးလို့ဒါကြောင့်ပြည့်လဲအတူပြည့်လဲအတူနိဗ္ဗာန်နှုတ်လိုက်ရဲ့တရားပဲနေရာနဲ့အတူအာယုံပြုရလဲအတူလက္ခဏာ၄ချက်ပြထားလို့တော့စိတ်လဲနံတရားစေတသိက်လဲနံတရားဟုတ်လား မှန်ပါတယ်ဆရာ ဒါဒီနံတရားရှိဖို့တော့ဘုလူကြီးယုံကြည်ပါလား ယုံကြည်ပါဘူးဆရာ မရှိဘူးလို့ညင်းနေသေးလား မမြင်နိုင်ပါဘူးဆရာ ညင်းတဲ့လူကမင်းမြင်သေးလား မမြင်ပါဘူးဆရာ ဘုရားတချို့ကညင်းညင်းပါစိတ်လေးကကာယတွေ့လို့ရတာမဟုတ်မျက်စိနဲ့ကြည့်လို့လည်းမြင်တာမဟုတ်တော့ဘူးကွာနော် မှန်ပါတယ်ဆရာ အပေါ်မှာအခုကလေးမှလည်းကြားဖို့မရတော့မရှိဘူးလို့တချို့ကလည်းထင်ထင်မှာပေါ့ဒီလိုမဟုတ်လား မှန်ပါတယ်ဆရာ လောကကြီးရှိတဲ့ကျင်နာကကာယတွေ့ရမှကြည့်လို့မြင်မှကြည့်လို့မှလို့ရမှဒါမှဝိတ္တိကြီးတစ်ခုများနဲ့ရှိတယ်နဲ့ပြောကြတာနော် မှန်ပါတယ်ဆရာ အခုလိုပဲကာယတွေ့လို့လည်းမရဘူးကြည့်လို့မှလို့လည်းမရဘူးဗေဒိမျက်စိနဲ့ကြည့်လို့လည်းမမြင်ဘူးဆိုတဲ့တရားတစ်ခုကြတော့ရှိတယ်ဆိုတာယုံမှယုံကိုပါနော် မှန်ပါတယ်ဆရာ ဒါကြည့်တို့အတိတ်ကပြောတော့မျက်စိကမြင်လို့ပြီးတာတွေနားကကြားလို့ပြီးတာတွေနှာခေါင်းကနားလို့ပြီးတာတွေရှားတော်တင်လို့ပြီးတာတွေကိုယ်မှကြည့်လို့ပြီးတာတွေ
ကြံစီစိတ်ကူးလို့ပြီးတာတွေဆိုတော့ပြီးမှုတွေတဘောပေါ်နေပြီလားကွာ ပေါ်လာပါတော့ဗျာ အဲ့ဒီပေါ်လာတဲ့ပြီးမှုလေးတွေမှန်တယ်ဗျဒါတွေကနန္တရားတွေပဲလို့ဘုရားကိုယ်တော်နဲ့ကဟောသွားတော့ဒီနန္တရားတွေကမရှိပါဘူးလို့ညင်းနေပြီ မြင်နိုင်ပါဘူးဗျာ ညင်းမပုဂ္ဂိုလ်ရှိသေးသလား မရှိပါဘူးဗျာ လူလောကမဆိုတတ်နဲ့နတ်လောကလည်းမညင်းနိုင်ဗြဟ္မလောကလည်းမညင်းနိုင်နော် မှန်ပါတယ်ဗျာ ဒါဒီနန္တရားကြီးသင်္ခါကြီးမှကြံကြလဲဆိုတော့သိပါပြီပေါ့ သိပါပြီဗျာ အေးအဲ့ဒါယုံကြည်မှုတစ်ခုဆိုတာမှတ်ထားပါရောက်ကြကိုယ်တော်များခေါ်ကြရမူတဲ့အတိုင်းရှိတဲ့တရားကယုတ်တရားနန္တရားနှစ်ပါးကြံဒါဟုတ်လား ဒါပါဗျာ ဒီယုတ်တရားနန္တရားနှစ်ပါးဖယ်လိုက်ရင်ဘာလဲရှိသေး ဘာမှမရှိပါဘူး ခေါ်ပါစီနော် မှန်ပါတယ်ဗျာ ယုတ်တရားနန္တရားနှစ်ပါးမှတစ်ပါးနန္တရားလို့ဘုရားကိုယ်တော်များဟောတော်မူတဲ့အတိုင်းတို့တော့ယုံကြည်သည်ဒါယုံကြည်တာတော့တကယ်ရှိတယ်သိဟုတ်လား မှန်ပါတယ်ဗျာ တကယ်ရှိတယ်အဟုတ်ရှိတယ်မရှိဘူးလို့မငြင်းနိုင်ဝန်ခံပြီးတော့ ဝန်ခံပါဘူးဗျာ ယုံနဲ့ယုံကြည်ပြီးတော့ ယုံကြည်ပါဘူးဗျာ ဟေးအဲ့ဒါကိုယ့်လိုကိုပြောင်းပြီးစဉ်းစားပါဒီကပြောတိုင်းရဟောပြီးနေတယ်နေယုံကြည်ရလားနေယုံကြည်ရလားပြန်ပြီးဘုရားကိုယ်တော်ကနန္တရားဟောသွားတယ်စိတ်နဲ့စိတ္တတိတရားကြီးနန္တရားအဲ့ဒီနန္တရားကြီးတကယ်ရှိတဲ့ပရမတရားကြီးအဖြစ်လို့ဟောသွားတယ်တကယ်ရှိမှနေပြီးရလားကိုယ့်ကိုပြန်ပြီးတကယ်ရှိမှနေပြီးရလားတကယ်ရှိတာနေယုံကြည်ရလို့မေးအမှန်အရေးကြီးတဲ့အခါမှာပြန်ပြီးတော့ဟုတ်တာပဲငါမျက်စိနဲ့သာကြည့်လို့မမြင်တာမမြင်ကောင်းလို့မမြင်တာမမြင်အပ်တဲ့တရားမလို့မမြင်ရတာနော် မှန်ပါတယ်ဗျာ ။ကြိုင်လို့တွေ့လို့မဖြစ်ကောင်းတဲ့တရားမလို့မဖြစ်တာရှိတာကတော့အမှန်ပဲ။ဒါကြည့်လို့လူပြောသူပြောပုတ်ဘူးငါမျက်စိနဲ့မြင်လို့သိနေတာတွေငါနာနေတဲ့ကြားလို့သိနေတာတွေငါနှာခေါင်းနေတဲ့နားလို့သိနေတာတွေငါရှားပေါ်နေတဲ့စားလို့သိနေတာတွေငါကိုယ်နေတဲ့ကြည့်လို့သိတာတွေငါကိုယ်တိုင်နေတဲ့စိတ်ကူးလို့သိတာလူပြောသူပြောမဟုတ်ပါပဲတဲ့တကယ်လားဒီနန္တရားမရှိလို့ရှိရင်ငါသိကြအကြောင်းမရှိဟုတ်လား မှန်ပါတယ်ဗျာ အခုတော့ဒီနန္တရားကြီးတကယ်သင်ရှားရှိနေလို့ငါတပီတည်းသိနေတာဟုတ်ပါဘူးဟုတ်ပါပြီမှန်ပါပြီကိုရောမြတ်ဟောတော်မူတဲ့တရားတစ်လုံးကိုယုံကြည်မှုယူကြပါသမထနမိုးရှိပါယုံကြည်မှုယူကြပါတို့လူကြီးတွေတော့မှတ်တာအခုမှသင်္ကန်းတဲ့လူတွေဘဝပြည့်ပြောင်းမယ်ဘဝပြည့်ပြောင်းမယ်ဘဝဟောဆွန့်ပြီးတော့ဘဝပြည့်ပြောင်းရလိမ့်ကိုဘဝပြည့်ပြောင်းမှုလေးလည်းကိုမှတ်မှတ်တာအရင်သင်္ကန်းမလိုက်ခင်ဘဝနဲ့ငါခုဘဝနဲ့တူသေးရဲ့လားတို့လူကြီးကဘဝဆိုရင်သူတို့တောက်ကြောက်ဒီဘဝဟိုဘဝဆိုတော့ပြေတာတွေ့တော့တာနော် မှန်ပါတယ်ဗျာ သူလေးကြီးကဘဝပြောင်းတာသူတို့ဒါမှတ်တယ်ဘဝဆိုတာအဖြစ်ပြောင်းတာပြောနော် မှန်ပါတယ်ဗျာ အရင်လူဖြစ်တဲ့ကတစ်မျိုးခုလူဖြစ်လာတာတစ်မျိုးတို့နားရဟုတ်လား မှန်ပါတယ်ဗျာ အရင်လူဖြစ်နေရင်တော့ငါသိနေတဲ့အသည့်တွေကတစ်မျိုးခုလူဖြစ်လာမှသိတဲ့အသည့်ကတစ်မျိုးခေါ်တော့ဗောနော် မှန်ပါတယ်ဗျာ ဒီဒါဘဝတည်ကြောင်းရမယ်ဘဝဟောင်းကနေဘဝတည်ကြောင်းရမယ်ကိုကိုလိုကိုကြကြီးပြေနာကြတိုးအမိညာလေးတွေပိုးလာရင်ဒါကြောင့်ဒီအမနာနဲနေတဲ့သင်္ကန်းစာလေးဘဝကနေပြီးတော့မရအရာမှတ်တယ်ပါလို့တုတ်တဲ့လေရွသုတ်ရွတ်နိုင်အောင်မှတ်မရှိတာကပညာရှိတာကပရမမရှိတရားရှိတရားမသိတာကယုတ်သိတာကနာမသိတာကယုတ်တရားသိတာကနံတရားဒီရှိတဲ့ပရမတရားနဲ့မြတ်စွာဘုရားကိုယ်တော်စိတ်စိတ္တလေးယုံနေပါလေတော့ပရမတရားသင်္ခါကြီးလို့ဟောတော်တယ်နိဗ္ဗာန်တော့ဖေတာတို့သင်ပြကြကြမလို့စိတ်စိတ္တလေးယုတ်ဆိုတဲ့ပရမတရားလုံးပါကိုတော့တို့နားလည်အောင်သင်ရမယ်ဒါတွေနားလည်မှတတ်တော်လိမ္မာမှဘုလူကြီးနဲ့နိဗ္ဗာန်ကြီးရောက်မယ်ရမယ်ဒါရဲ့စိတ်စိတ္တလေးယုတ်ဆိုတဲ့ပရမတရားလုံးပါသူဟာသူဟာပေါင်းပြီးပုံလိုက်တော့နှစ်ပုံနှစ်မျိုးနှစ်စားရည်ဘလူတော်ယုတ်ကတပုံငန်းကတပုံနာဆိုတဲ့အပုံကဘလူတွေတော့စိတ်ပြားနဲ့စိတ္တလေးတရားစိတ်တရားဖြစ်ပုံနဲ့စိတ္တလေးတရားဖြစ်ပုံလေးတွေလည်းရှင်းလင်းပြီးသွားပြီနော် မှန်ပါတယ်ဗျာ နာတရားအတိတ်ပဲပြီးသွားပြီနော် သိပါပါဘူး ကိုယ်လည်းယုံကြည်ပါပြီပေါ့ ယုံကြည်ပါပြီဗျာ ဒါယုတ်တရားကြောင့်ဆိုမသိတာယုတ်ဟုတ်လား မှန်ပါတယ်ဗျာ မသိတဲ့သဘောတရားတွေမှန်တယ်ယုတ်အဲ့ဒါအပြင်ကဝေဖန်ကြတာလေးမှတ်ကြပါမသိတာယုတ်ကြားဦးရကွာမသိတာယုတ်စာရဲတဲ့ဒုတူပါဘူးဆိုတော့ပြောကြတယ်ဒီပင်နာကြမှာဆန်းတယ်လို့ပြောတရားလေးကငါပြောကြတဲ့ပြအာယတိကသတိကြပါတော့သင်္ကတံလောကီယအနာရမဏကာမဝဇ္ဇအနာရမဏဆိုတဲ့ပုဂ္ဂိုလ်ရရုပ်ရဲ့အမိနာမထုတ်ကြတဲ့ပရိယေတွေထဲမှာအနာရမဏဆိုတဲ့ပုဂ္ဂိုလ်ပါတခြားသောအဗ္ဗံတို့ပြတကယ်မရှိရ မရှိပါဘူးဗျာ ဘာမှမရှိအဲ့ဒါရှင်းရှင်းလေးမှတ်ကြတယ်ယုတ်တရားနံတရားနှစ်ပါးပယ်ရှားလိုက်ရင်ဘာမှမရှိ
ဒါမှရှိနော် မှန်ပါတယ်ဗျာ ယုတ်တရားနံတရားနှစ်ပါးတော့တကယ်ရှိတယ်ပေါ့ တကယ်ရှိတဲ့တရား သမဏအာယုကိုမယူတတ်အာယုကိုယူတတ်ဆိုတာမသိတာနဲ့ပြီးပါပဲနော် မှန်ပါတယ်ဗျာ အဲ့ဒီပုတ်အရာဗမာလူစာမသိဘူးသောပုဂ္ဂိုလ်များအတွက်မြင့်ဆွတ်ပြီးတော့၎င်းအနာရဏဟူသောပါဠိအရာပုတ်အရာမသိတာရုပ်လို့ဖြီးပြီးသင်ရင်းဖြစ်ပါတယ်နော် မှန်ပါတယ်ဗျာ ဒါမသိတာရုပ်ဆိုတော့ရုပ်တရားကိုခေါ်လိုက်ကြသူသုံးရတဲ့ဘောအကုန်ထုံလိုက်ဒီသုံးရတဲ့ဘောအဘောပုံကြီးမမြင်ကောင်းလို့ထားလူကုန်နဲ့ပြန်ကြည့်တို့မြင်ကောင်းတဲ့ပဝန်းကျင်ကြည့်နော် မှန်ပါတယ်ဗျာ ဒါရီရှိတော့လက်ရှိလက်နဲ့နှမျိုးရှိပြီးရ ရှိရတယ်ဗျာ အသက်သင်ရှားရှိတဲ့တတ္တဝါတွေကတစုအသက်လုံးလုံးမရှိတဲ့သောတောင်ကြီးမျိုးတုံးတဲ့အစကြီးတဲ့အရာဝတ္ထုရဲ့တစုဒီလိုမဟုတ်လား မှန်ပါတယ်ဗျာ အဲ့ဒီနှစ်ခုရှိတော့ကပထမဆုံးရှင်းတာလေးအရင်မှတ်တာပါအဝဉ္ဇဏကဒီတကယ်ရှိတဲ့တရားအဲ့ဒီတကယ်ရှိတဲ့တရားကိုဒုလူကြီးတကယ်ရှင်းပြအောင်ကြိုးစားအောင်ပေါ့နော် မှန်ပါတယ်ဗျာ တကယ်ရှိပါပဲဟိတကယ်ဟုတ်ပါပဲဒီလိုပြီးတာဟုတ်လား မှန်ပါတယ်ဗျာ ကိုယ်တိုင်ကကိုယ်ကညာနဲ့ပြီးလာလားတရားလို့အလက်မရှိတော့တုံးတိုင်တောတောင်ရေမြေသမုဒ္ဒရာအိမ်ကျောင်းစီကမြို့ဝနိုင်ငံအစရှိတော့အပြာရသောဝတ္ထုအစုစုတွေတဲ့။ဘာတရားတွေလဲ ရုပ်တရားတွေပါ ။ဩရုပ်တရားတွေသမ်းရ မှန်ရတယ်ဗျာ အလက်မရှိတဲ့အရာဝတ္ထုအစုတွေအကုန်ရုပ်ပေါ်မှာ ရုပ်ပါဗျာ ။ဘာပြီးကြတယ် ဘာမှမကြည့်တာပါ ။ဘာပြီးကြတယ်နော် မှန်ပါတယ်ဗျာ ။ဩဒါမသိတာရုပ်ကိုပြောတာပဲနော် မှန်ပါတယ်ဗျာ ။အဲ့ဒါမသိတာရုပ်ဆိုတော့ဒီနေလေးတွေနေမဟုတ်ပါဘူး။နောက်ကြတိုးပြီးတော့ရှင်းပြပါဦး။ဩမသိတာရုပ်ဒါခေါ်တာကိုဒါရင်ကောင်းပါပြီ။အသက်ထင်ရှားရှိနေတဲ့လူကစပြီးတော့ရှိနေတဲ့တတ္တဝါတွေလည်းရတယ်ခေါ်တယ်တရားဆိုတော့မြင်ဘူးကြားဘူးဒါတွေပြုပေါက်တယ်ရောက်တယ်လောကများပါတယ်လူတွေခွေးတွေဝက်တွေကြက်တွေငှက်တွေငယ်ခေါ်တယ်ဒီလိုမှမဟုတ်ဘဲနဲ့ကိုယ်တိုင်ကပြက်ပြက်သားသားနားလေတရားမရသေးပါဘူးတဲ့ကိုကခြာဘုံကောင်လေးစဒါကြောင့်နော် မှန်ပါတယ်ဗျာ အဲ့ဒီလက်ရှိသရဝါတွေကြတော့ဘယ်နဲ့လုပ်ပါမလဲလို့အခုတော့သာသနာတော်ကြီးတွေပြည့်တဲ့အခါမှာတရားအဲ့ဒီလက်ရှိသရဝါတွေကြတဲ့ရုပ်နဲ့နာနဲ့နှစ်ပါးတွဲနော် မှန်ပါတယ်ဗျာ ရုပ်နဲ့နာနဲ့နှစ်ပါးတွဲပြီလို့အခုနရုပ်အတိတ်တွေပြတဲ့အခါတုန်းကအသက်မရှိတဲ့အရာဝတ္ထုတွေတကုံပုံပြဟုတ်လား မှန်ပါတယ်ဗျာ ရှင်းပါနော် ရှင်းပါပြီ ဒါနဲ့အသက်ရှိတဲ့သရဝါတွေကြဘယ်နဲ့လုပ်ပါမလဲဆိုတော့အဲ့ဒီအသက်ရှိတဲ့သရဝါတွေရုပ်နဲ့နာနဲ့တွဲနေပါတယ်ရုပ်နဲ့နာနဲ့တွဲနေတော့ကတွဲနေတဲ့ရုပ်နာကိုခွဲကြလို့ဟုတ်လား မှန်ပါတယ်ဗျာ ခွဲလို့တစ်ခွက်လာလိမ့်ရှင်းဆုံးမြားချင်းထုံးလိုက်ရင်နှလုံးရှိရုပ်တရားနာတရားနှစ်ပါးဒါတော့မသိတာရဲ့ကြည့်တာနာဆိုတော့ခွဲလာလိမ့်နော် မှန်ပါတယ်ဗျာ ဒါငါကျူးရဲ့အလက်စင်စင်ခါတော့သူ့ရုပ်လည်းရှိတယ်နာလည်းရှိတယ်ပေါ့ ရှိရတယ်ဗျာ ။ဘာလို့သူသိမှုတွေရှိနေတယ်ကွာနော် မှန်ပါတယ်ဗျာ ။ဒီမှာစိတ်တွေစိတ်တွေတဘောင်းလည်းဖြစ်။ဩ မှန်ပါတယ်ဗျာ အဲဒီအကျဉ်းဆုံးဆုံးလိုက်ရင်ယုတ်တရားနံတရားနှစ်ပါးနှစ်မျိုးနှစ်စားနှစ်ပါးရှိတဲ့အလက်ကယုတ်တရားလည်းမသိတတ်တဲ့နံတရားရဲ့မသိတတ်တဲ့ယုတ်တရားရဲ့ငါပြူတွဲနေတကူယုတ်နံနှစ်ပါးတွဲနေတယ်ဒါတော့ဒီစိတ်တွေကသွားလာနေတာပဲ။ဒါငါပြူတို့ပြတဲ့နံတရားပြတ်တော့ခွဲရလို့ငါကျူသေးပေါ်အနန္တရားလည်းမသိတကားမှမပြီးပဲနဲ့ပြေသွားရင်ကိုယ့်ဘဝကိုပြန်ပြီးတွေ့သာသနာကြီးနဲ့ပြည့်ပြည့်မှတွေ့ရကျုံရသားနေလို့ဒီလိုမျိုးဟောတော်မူတဲ့သာသနာတည်သောတရားဓမ္မတွေကအကျဉ်းဆုံးလိုက်တဲ့နှလုံးနှမျိုးနှစ်စားတာရှိယုတ်တရားတစ်ပါးနံတရားတစ်ပါးအကျဉ်းအကျဉ်းယုတ်တရားတစ်ပါးနံတရားတစ်ပါးနှစ်ပါးနှစ်မျိုးနှစ်စားရှိတဲ့အလက်ကငါတစ်မျိုးမှမပြီးဘဲနဲ့ပြရလေခြင်းဝင်းနဲ့ကြောင်ကောင်း ကောင်းပါရဲ့ဗျာ အမှန်ဝင်းနဲ့ကြောင်ကောင်းကိုယ်ဘဝလည်းကိုယ်အောင်နဲ့မနေရကောင်းနော် မှန်ပါတယ်ဗျာ နောက်ဘဝလူကြဖြစ်တယ်လို့တစ်ခေတ်ကြောင်ပြောနိုင်ဒါကြီးလို့သောသောပြတဲ့ဝိနိပါဒဆိုတော့ဂတိရောရောသူကြီးရှိကြတာဘူးပေါ့နော် မှန်ပါတယ်ဗျာ လူကြဖြစ်စီမှာဖြစ်တယ်တဲ့လူကြမဖြစ်လို့အရေးတိစ္ဆာပြကြအပေကအပေလေးပါကြာပေါ်ကြတော့သာရဏနဲ့လို့ကနေလို့ကနေဟုတ်လား မှန်ပါတယ်ဗျာ အ
အပေလေးကဘွားဆိုတာကတဘွားတဲ့တဘွားပိုးပြီးတော့နင့်နေတာသွားတော့ပြန်ပြီးတော့ပေါ်တယ်လို့မရှိပါဘူးနော်မှန်ပါရဲ့ဆရာအမှန်ကြောက်ကြကောင်းပါဒါကြောင့်ဒီဘဝပြေးသွားလို့ဒီလိုပဲဒီသာသာကြီးနဲ့ပြန်တွေ့လိမ့်မယ်ဆိုတာတစ်ဖြစ်ကြပြီးမှအမှန်ပြောနေဒါကြောင့်မပြောနိုင်တော့စိုးစိုးကဒီသာသာနဲ့တွေ့တဲ့ကျုံတဲ့အခိုက်ကလေးမှာအကျဉ်းဆုံးအားဖြင့်ရုပ်တလုံးနာမ်တလုံးဆိုတဲ့နှလုံးတော်တရားနှစ်ပါးကိုပြတ်သားသားနားလည်အောင်ငါကြိုးစားပြီးမှပြေးပဲဆိုအပြေနဲ့တယ်သာသာနဲ့ပြည်သူ့ကျုံနဲ့နဲ့နော်မှန်ပါရဲ့ဆရာလူကြီးကျိုးနဲ့နဲ့တယ်မြတ်ပြီတဲ့အပေမြတ်ပေါ့အဲ့ဒီတရားနှစ်ပါးကြကြသားသားနားလေပေါ့ဒါရုပ်တလုံးနာမ်တလုံးဆိုတဲ့နှလုံးတော်တရားကိုကြတ်သားနားလေအောင်ပြသင်ကြားပြီးပါဒါရဲ့ရုပ်တရားနဲ့နာမ်တရားနှစ်ပါးဟာဗမာလူကျမ်းတော့ရုပ်တရားဆိုတာဘာလဲဆိုတော့ဘာမှမသိတတ်ဟုတ်မှန်ပါရဲ့ဆရာနာမ်တရားဆိုတာဘာလဲဆိုတော့သိတတ်တယ်သိတတ်တဲ့တရားကနာမ်တရားခေါ်မသိတတ်တဲ့တရားရုပ်တရားခေါ်သူတို့ကအမှန်ကိုလားရပါရဲ့ဆရာဒါရဲ့မသိတာကရုပ်သိတာကနာဒီလိုသိရကြတော့ဒီလိုလောက်ပါဒီလိုပါဆရာဒီမသိတာရုပ်သိတာနာမသိတာရုပ်သိတာနာပေကမတ်တာမသိတာရုပ်သိတာနာဆိုတော့မသိတဲ့သဘောဟာရုပ်ပဲဆိုတော့အဲ့ဒီရုပ်တရားကိုအရင်ဝေဖန်ကြည့်လိုက်ကြအဝိညာဏက30ဘောအကုန်ထုံးပတ္တလောကဩဃတလောကဒီကုလုံးထုံးကြီး30ဘုံပတ္တဝါလည်းအစုံပဲဘုံကလည်း30ဘုံဒီ30ဘုံဝေဖန်လိုက်တော့30တောတောင်ကြီးကိုသမုဒ္ဒရာဆက်ကြောလာလောကမြေလည်းလက်ခတ်တာရလို့အလွတ်မရှိတော့အဝိညာဏကအရာဝတ္ထုအစုစုဒါတွေပါတရားတွေရုပ်တရားတွေပါဟောရုပ်တရားတွေအဲဒီတုံးနေတဲ့နေသွားမျိုးကြီးပါပြီးကြဘာမှမသိတတ်ပါဘူးဘာမှမသိတော့ဒါရုပ်တရားတွေမသိတာရုပ်တရားနော်မှန်ပါရဲ့ဆရာမသိတာရုပ်ဒါကအဝိညာဏကအလွတ်နေတဲ့အရာဝတ္ထုအစုစုတွေဒါရုပ်တရားတွေအဲ့ဒီရုပ်တရားတွေကမသိတာရုပ်ဆိုတဲ့အတိတ်ကတည်းကလျော်ကြီးစွာလို့ဘာမှမသိကြဘူးရှင်းလားရှင်းပါရဲ့ဆရာမှတ်တာအဲ့ဒါနောက်တစ်ခါမိရနန်းဆိုတော့မိရဲ့နန်းကဘယ်ခြင်းလဲလို့မေးတော့တခြားမေးနေပါနဲ့တဲ့ကိုယ့်ကိုပြန်ပြီးစဉ်းစားပါလို့ယေစီနာနှာခေါင်းကြားကိုယ်စိတ်ပါဠိလိုပြောတဲ့စေကုသောတာကတရားဗမာလူကျမ်းတော့အဘိဓမ္မာဆိုတာတရားဟုတ်ပါဘူးလှုပ်တံဝင်ပြီးတဲ့တခြားတဘောအပြင်ကျဲလွန်နေတဲ့တရားကိုအဘိဓမ္မာခေါ်ပါတယ်သုံးဝါကာယမနနော်မှန်ပါရဲ့ဆရာအဲ့ဒီအဘိဓမ္မာဒေသနာတော်မြတ်ကြီးကဆွဲထွက်လာတဲ့ယုတ်တရားနာတာဆောက်တရားခေါ်နော်မှန်ပါရဲ့ဆရာသက္ကုဒွါရမျက်စိပေါက်သောတာဒွါရနားပေါက်ကာဏဒွါရနှာခေါင်းပေါက်ဒီဝါအခြေခံတရားနှစ်ပါးပါလို့ဘယ်တော့တန်ဖိုးရှိအဘိဓမ္မာဒေသနာကသုတ်ဝင်နည်းနဲ့မတူဘူးမှလည်းမှတ်တယ်နော်မှန်ပါရဲ့ဆရာသုတ်တန်ဒေသနာဝင်ပြီးဒေသနာနဲ့မတူဘူးတဲ့အဘိဓမ္မာဒေသနာဆိုတာအမတန်ကိုခက်ခဲနေတဲ့ဒေသနာလည်းဖြစ်ဟောပြန်တော့လည်းလူကြီးမဟောပါဘူးတာဝရဏနတ်ပြည့်တဲ့ဟောတဲ့တရားပါနော်မှန်ပါရဲ့ဆရာကိုရောမြတ်တာဝရဏနတ်ပြည့်တဲ့ဟောတဲ့တရားပါကာဒွါရကိုမနောဒွါရစိတ်ယေစီနာနှာခေါင်းကြားကိုယ်စိတ်ဒီ6ဌာနသိတတ်တယ်ဆိုတဲ့နန္တရားတစ်ခြားအဲ့ဒီအဘိဓမ္မာဒေသနာကိုနာခြင်းကြားခြင်းရဲ့အကျိုးအာနိသင်လေးပြောပါဦးမယ်အခုတစ်ပတ်မှလိုက်တဲ့သင်္นานသူသင်္นานသားများလို့ဘယ်လောက်များအားကြကြကောင်းလဲဆိုတော့ပေးကြကြီးသုတ်တန်တရားဝိနည်းတရားနဲ့မတူပဲနဲ့လွန်ကဲတဲ့အဘိဓမ္မာဒေသနာတော်မြတ်ကြီးနာကြတာဘယ်လိုများခီးရောက်ကြလဲဘယ်လိုများတန်ဖိုးရှိတယ်ဆိုလို့ချင်းထုံးတူတက်တဲ့တာကလေးတစ်ခုပြအောင်လို့ကသဘာဝနဲ့ပရောနဲ့လက်ထက်တော်ကကြောက်ပြီးလှိုင်ကောင်းကြီးထဲမှာခိုးအောင်နေကြတဲ့လင်းလူက900မှတ်တယ်နော်သဘောလေးလင်းလူက900ပြီးတော့လင်းလူဆိုတာညမှာထောနေဘူးပေါ့နော်မှန်ပါတယ်ဆရာကြောက်လှိုင်ကောင်းကြီးလည်းပေါင်းကတော်တော်လေးကြာနေတဲ့ကျောင်းကလည်းတော်တော်ကောင်းတော့အဲ့ဒီထဲမှာဘေးအန္တရာယ်ကင်းအောင်လာပြီးတော့လင်းလူက900ခိုးအောင်နေကြအဲ့ဒီကြောက်လှိုင်ကောင်းကြီးထဲမှာအဘိဓမ္မာဒေသနာတော်ကိုလာပြီးတော့ရွတ်ဖတ်တဲ့ဆဲတဲ့ယဟန်တော်များရှိတယ်။ငါကိုယ်အားဖြင့်အဘိဓမ္မာဒေသနာတော်လာပြီးတော့ရွတ်ဖတ်နေကြမြင်လိုက်ရင်
လူကြီးတရဆဲနေကြတယ်ဟုတ်လား မှန်ပါတယ်ဗျာ ငါလည်းအစီအပြအဝအနီးကြောင်ကြဘို့မို့ပုဂ္ဂိုလ်တော်ငါပြုတရဆဲနေကြတော့တာယာပြည်ဖြစ်ဖို့ကွယ်ဆိုးဆိုးငယ်ဆိုလိုပေါ့နော် မှန်ပါတယ်ဗျာ နားထောင်လို့ကောင်းအောင်ပေါ့အပြီးမှဒေသနာလာပြီးရွတ်ပတ်တရဆဲနေစဉ်းစားကြည့်လားလင်းတို့ကတိရစ္ဆာန်ဟုတ်လား မှန်ပါတယ်ဗျာ ဘို့မို့အိမ်ကြောင်း မှန်ပါတယ်ဗျာ ဒီရဟန်းတော်နဲ့ရွတ်ပတ်တရဆဲနေတဲ့အပြီးမှဒေသနာတန်ကိုလင်းတို့က900ကနားမှာဆက်ဆက်ပြားကျတော့သူတို့နားနဲ့ပလာရတယ်နော် မှန်ပါတယ်ဗျာ အတိတ်ရပြီလား မသိပါဘူးဗျာ ရုပ်မနာမတော့ဒီလား မသိပါဘူးဗျာ ခန္ဓာကောင်းဒီလား မသိပါဘူးဗျာ လင်းလို့ရပြီ မသိပါဘူး တော်တော်ကိုပြင်းတဲ့လင်းလို့နော်ရုပ်လည်းမသိနာလည်းမသိပေါ့ မသိပါဘူးဗျာ ခန္ဓာဆိုတော့ဝိလို့ပေါ့ မှန်ပါတယ်ဗျာ ဒါတို့တော့မသိပေါ့ မသိပါဘူးဗျာ ဒါတွေရဟန်းတော်နဲ့ရွတ်ပတ်တဲ့အပြီးမှဒေသနာတန်ကိုသူတို့ပလာရတယ်လား ပါရပါတယ်ဗျာ ဒေသရတယ်သားအဲ့ဒါကြီးပုံတိုင်တိုးတောင်ပြင်းပြသမုဒ္ဒရာငါမြင်တဲ့ရဲ့ဒီလိုရတဲ့ငါပြီးပြီမြင်ပြီးစိတ်ကလေးနော် မှန်ပါတယ်ဗျာ အဲ့လိုသိတာစိတ်ကလေးပါလို့ဒီလိုဘာမှမသိကြဘူးအနဲ့လည်းမသိအတိတ်ပဲလည်းမသိရုပ်သလုံးလည်းမသိနာမ်သလုံးလည်းမသိခန္ဓာအာရဏတက်ဆိုဝေးသွားပါတော့နော် မှန်ပါတယ်ဗျာ ဒါပြီးတဲ့အခုလိုပဲအလော့အလော့မော်မြတ်ထူးကဲလာတဲ့အဘိဓမ္မာဒေသနာတော်ကိုရွတ်ပတ်နေတဲ့အပလံကိုကြည့်ရနံတရားပါဘူးသံဃာရတဲ့စေတနာလေးနော် မှန်ပါတယ်ဗျာ သူတို့တွေအသက်တိုက်တယ်ကြီးပြေးချကြတော့ဘယ်သွားလို့ဆိုတာရိဏနတ်ပြည်လင်းလို့နတ်လားမမိခရလို့တာရိဏနတ်ပြည်နတ်သွားပြကြတယ်တဲ့အောကြောင့်ကောင်းတယ် ကောင်းပါလေ ဘယ်တော့အောကြောင့်ကောင်းဘာကုသူညာကုသူတွေမှလုံနေကြပါဘူးနော် မှန်ပါတယ်ဗျာ ဒါနလည်းမလုပ်နိုင်ပါဘူးသီလလည်းမလုပ်နိုင်ပါဘူးသမထလည်းသူတို့ပွားများနိုင်ပါဘူးဘာမှမတတ်နိုင်မဲနဲ့ဘာမှမလုပ်နိုင်မဲနဲ့ဟောဒီအဘိဓမ္မာဒေသနာအတန်လေးရွတ်ပတ်တဲ့အတန်လေးတွေမှာယာမိတဲ့စေတနာလေးတွေကြောင့်ဒီရလည်းမလျော်တာပိဏနတ်ပြေပေါ်ပြီးနတ်သားတွေပေါ်ပြီးတဝင်းဝင်းနဲ့မကျင်းကြီးတွေနော် မှန်ပါတယ်ဗျာ သူတို့အမိနာမကလည်းပဲလူကြီးကပါလာတဲ့လင်းလို့ပေါ်လာလို့ဟိုနဲ့လင်းလို့နတ်လားတခါလာရင်နားကြောက်ရတော့ကြားဆန်းကြပေါ်ကနော် မှန်ပါတယ်ဗျာ လူကြီးကအလားဒီဆွဲခေါ်တဲ့ကဘလူကံဘဝလင်းလို့နတ်လားလင်းလို့ကလာအဲ့ဒီနတ်စည်းရင်ရပြီးနေလိုက်ကြတဲ့တစ်ချိန်ချင်းနဲ့နတ်သား900ဘာတန်ညာသာဆိုရင်တန်ဒီဒုတိယကအောင်းကြကောင်းတယ်ဒီကောင်းပန်ရတဲ့အကိုအဲ့ဒါကိုနော် မှန်ပါတယ်ဗျာ အဲ့ဒါတန်ဒီဒုခေါ်စေတနာလေးနားကြောက်လည်းပြီးလိုက်ကြံပြီးတော့ပြီးတာသေးဟုတ်လား မှန်ပါတယ်ဗျာ ဟောလက်ဆက်တဲ့တူးလား တူပါရဲ့ဗျာ တူတော့ပြေးပြီးလိုက်ဒီစုပ်လိုက်ဆိုအကျိုးရပေါင်းတူးလား တူပါရဲ့ စိတ်ခေါ်ရတဲ့နန္ဒီတရားနဲ့ဓာတ်ကြုံနဲ့ဝါနဲ့ဆိုတာဟာစေတနာတူလေးတွေပေါ့နော် မှန်ပါတယ်ဗျာ အပယ်လေးပါခွာနဲ့ခွာခါမြင်တဲ့စေတနာလေးတွေဟောကြတာကတောက်ကြောက်ကြည့်ကြတာပဲနော် တိုက်တာပါဗျာ အမလေးကြီးကြီးချင်းညာဗဇာတဲ့ပြောလို့ဆုံးပါနော် မှန်ပါတယ်ဗျာ ကျက်လက်သူ့ကံကားပြကုန်လို့တယောက်ကြိုက်ကိုဝိုင်းကြတာပဲဟောစေတနာဒီကဒီလိုအကျိုးတဲ့ပြီးဘူးထေကြဘူးနော် မှန်ပါတယ်ဗျာ အဲဒီလိုအကုသိုလ်ဘက်ကစေတနာတွေအကျိုးပေးပုံလေးတွေကြည့်ကြတော့ကြောက်ကြရည်အတိတ်ကအပြည့်မင်းငါဘလောက်မြင်ဘူးလား မြင်လို့ပါဗျာ စားမစားဘူးစားဘူးလားငါတန်ဥလို့စားဘူးလားအေးအဲ့ဒီငါတန်ဥလို့ငါတော့ဥလို့သင်စားပါလားနာတော့ကနာများတော့မွေးတယ်လင်းနေလိုက်ဥတလုံးလုံးမှာဥလုံးကြီးဘယ်တော့ပါလဲ မှန်တာဘူးဗျာ အရင်မကြည့်ပါဘူးကွာဒီမှာလည်းပြောင်းဆိုပြပုတ်တယ်ဟောင်းတယ်ဆက်တယ်ဘာနာညာနာအစောကြီးရဘူးဒီလား သိရတယ်ဗျာ မှန်တယ်ဘူးလား မမှန်နိုင်ဘူးဗျာ မမှန်နိုင်တာဘာလို့လဲ ညားလို့တော့ ဩညာတော့အေးတော်ရီနော်မများဘူးလားကွာ ညားပါတယ်ဗျာ တိုင်းတွဲကြည့်အဲ့ဒါပြိတ္တိနေတာမဟုတ်လား မှန်ပါတယ်ဗျာ အာနိသပြိတ္တိလို့ခေါ်တယ်သတ္တဝါတွေလေးရောအဲ့ဒီတည်းမှာခုနပြောတဲ့ငါပြောတဲ့ဒါရုံနဲ့သဘောတဲ့ဝါနဲ့တောင်းပြီးတာဒီပေါ့ကွာတစ်တယ်လို့နော် မှန်ပါတယ်ဗျာ အေးလေကတော့တုတ်နဲ့တန်လူကျိုးပြီးကျေးတော့အဲ့ဒီငါကတော့ငါတန်လေးဝင်းနေသွားပြီးတော့ပြိတ္တိသွားပြိုင်နေလိုက်ကြလေလား နေပါရဲ့ဗျာ ကြောက်ကြအောင်ကောင်းလား ကောင်းပါရဲ့ဗျာ ငါပြရတော့မယ်ပြိတ္တိဥလေးတွေသွားဖြစ်ပြီးအာနိသပြိတ္တိနော် မှန်ပါတယ်ဗျာ ဒီပြိမှုလေးကစိတ်ကလေးမဟုတ်ဘူးလား စိတ်ကလေးရဗျာ ဒီစိတ်ကိုယ်နဲ့ဗာတရားခေါ်တယ် နန္တရားပါ ဟောနန္တရားဟောလက်ဆက်သက်တော့တော်ရှိကွာတော်ရှိနဲ့ဘွေးသွားကိုယ်တော့ဒီလိုမဟုတ်ဘူးဦးလေးတွေလည်းတော်တော်လေးနဲ့ရင်အရင်မာလေးလည်းကြည့်လာရောငါတော့ကြီးငါဓမ္မကြီးတွေပြီးပါလေရော
နော် မှန်ပါတယ်ဗျာ ပြီးမလား ပြီးပါဗျာ ကဲပြီးတော့သူကုန်းကောင်းလာပြီးတော့လည်းနန္တရားပဲတော့ပြီးတဲ့ကနန်းပြီးတာနန်းဘုရားနော် မှန်ပါတယ်ဗျာ ဆွဲတင်ရောအဲ့ဒီငါကလောက်မှကြီးလည်းရက်ကျူလာရောအထက်ဦးလေးတွေဘယ်နဲ့ဖြစ် သိကုန်ပါ အေးအဲ့ဒါကြီးတစ်ချက်တည်းပြီလား တစ်ချက်တည်းပါဗျာ ကြောက်ကြကောင်းတာဖြစ်တော့အတူနော် မှန်ပါတယ်ဗျာ ပြတ်တော့တဲ့အတူတူဥရီကိုမယုံမတွက်နဲ့မြင်ရလိုက်တာတလုံးချင်းကြီးကြီးနော် မှန်ပါတယ်ဗျာ ကံဒီကျွေးခေါ်ဟုတ်လား မှန်ပါတယ် စေရနာတွေကတီးကြတယ်စေရနာတီးသွားပြီးတော့အကျိုးကြီးသွားတီးကြဒါကြီးလည်းဆန်းပေါ့ကွာသိလည်းကြောက်နေကြမှာတို့လည်းခံပေါင်းများရပါဘူးနော် မှန်ပါတယ်ဗျာ ဥရီဖြစ်လိုက်လူတွေကစားလိုက်လူတွေကဥပြန်ဖြစ်လိုက်တဲ့ဒီငါဥလေးတွေပြန်ဖက်စားလိုက်ဒါတော့အရသာလေးကျင်တော့အကျိုးစင်ငါစအပန္တရပ်ပါ၆ပါးသဘာဝကြီးကျင်ဒီလိုက်ရဲ့ပြီးဖို့ကျင်းကျိုးချင်းချင်းနဲ့ငါရင်ငါနဲ့ပြီးလား ပြီးရတယ်ဗျာ အဲ့ဒါပြီးတာကဘိုးလာရဲ့ဟုတ်လား မှန်ပါတယ်ဗျာ သမင်ဘိုးကြီးကြာကြရင်ဆိုတဲ့သဘောလိုပဲဒီလိုပဲတွားနေတာတန်ត្រာကြီးမှာအင်တာကြောက်ကြကောင်းပါတယ်ကုလိုကောင်းတဲ့အရာရှိကြတော့ဟောဒီအဘိဓမ္မာဒေသနာရွတ်ပတ်တဲ့ဆဲနေတဲ့အလံကိုလိုက်စိတ်ကလေးရဒီစိတ်ကလေးကဘာတရားခေါ် နန္တရားပါ ဟောနန္တရားဒီစေရနာလေးတွေပါတော့လင်းစွာနာရတယောက်ပါရအကုန်စားရလို့ကနော် မှန်ပါတယ်ဗျာ အဲ့ဒီစေရနာလေးတွေကအထောက်ပံ့ပေးလိုက်တဲ့ပြည်ကြီးချမ်းတဲ့တာဝိနာနတ်ပြည်ကလင်းလူသား900ဖြစ်ပါရောတဲ့ဟုတ်လား မှန်ပါတယ်ဗျာ လင်းလူသား900ဖြစ်လိုက်တဲ့နတ်ရှိစိတ်တစ်သိန်းစိတ်နဲ့ရရနတ်ရှိစိတ်ရတဲ့စိတ်ချမနေနဲ့တဲ့လူကြီးကလူလောကလိုဘာရှိပါဘူးလူလောကမိုးုံလေးကြီးသားမှာအမေဝါနဲ့ပြိတ္တိလူဘွားလာလူရလေးဖြစ်ပြိတ္တိကြီးရကြအပြည့်ကြသွားပြန်တော့တဘွားနော် မှန်ပါတယ်ဗျာ တချို့လဲ9လလွယ်10လဖွာကမှသွားပြန်ပေါ့ကိုတခါကြည့်လိုက်ကြတော့အတွေ့အထိတွေလာကြည့်လိုက်ကြတော့ပူတယ်အေးတယ်စူးတယ်ရှားတယ်လူတယ်ကြမ်းတယ်ဆိုးပြီးတော့ ပြီးရတယ်ဗျာ ပြီးတာပါလေ စိတ်ကလေးပါဗျာ ဒီစိတ်ကလေးပါတရားခေါ်တယ် နန္တရားပါဗျာ ဩနာပြီးတာနာပြီးကြပေါ့ဒီကွဟုတ်လား ဒီမှုပါတယ် ဟေးလူကရောက်တယ်လို့ပြောအောင်လို့ရှိနော် မှန်ပါတယ်ဗျာ စက်တန်းလေးဒူလား သိပါတယ်ဗျာ အေးဒူလိုက်တာတခါမွေးကြတော့တချို့9နှစ်နဲ့သေး10နှစ်နဲ့သေး15နှစ်နဲ့သေးအနှစ်20သေးအစိတ်သေး30သေး40သေး50သေးနဲ့ပြီးကြတာတာယူလာယူမဲ့လူတွေနေရလား နေရပါဗျာ နေရဘူးတဲ့သူပြီးသားနဲ့သူကုသိုလ်နဲ့သူလာကြတာတဲ့တချို့လဲ80 90တရားအတွင်းတချို့လဲတရားကစောလို့ပေါ့ကွာနော် မှန်ပါတယ်ဗျာ အဲ့ဒါဟုတ်ကလားလူရဲ့အများကြီးနေရလို့ပို့ပါဘူး ဟုတ်ဗျာ တခါလာရင်စိတ်မိဘလေးတေးကြကြီးအဲ့ဒါရေစီရအမြင်လည်းမရှိနာရအကြားလည်းမရှိနှာခေါင်းကအနာခေခဏပြည့်သွားတာပြအများကြီးပရိသေရခိုက်တာ9လ10လအတွင်းပြည့်တာမရှိကြောင်လည်းအရသာမရှိကိုယ်လည်းသိမှုမရှိတကားငါ့ကိုစိတ်ထား9လ10လသိလို့ခွားမြောက်ပြန်တော့အပြင်ရောက်ပြေးတာကအများကြီးအပြင်ရောက်ပြီးတဲ့နောက်လာကရသပြေးတာအများကြီးနော် မှန်ပါတယ်ဗျာ ဘယ်လိုလဲလား နေပါတယ်ဗျာ တို့လင်းလို့နတ်သား900ကျတဲ့ကြည်စားနတ်ပြည်နဲ့ဒီလိုပါပဲနတ်ပြည်အခုပဲနတ်ပြည်တဲ့အခုပဲသူတို့ကြပြေးတာတွေကတဖုံဖုံနော် မှန်ပါတယ်ဗျာ နတ်တွေကသတိမာတဲ့နတ်တွေက900တာရုဏနတ်တဲ့1000နတ်သက်တန်းလာပြထားတဲ့နတ်တိုင်း1000နေရလားဇဟုတ်ပါဘူးတဲ့လူလိုပါပဲသိရင်ကျုပ်နေပါပဲနော် မှန်ပါတယ်ဗျာ ဒါအခုအဘိဓမ္မာဒေသနာရွတ်တဲ့အပ္ပံလေးတွေအတိတ်တွေရတာတလုံးတစ်ပါးရမှာမပြိကြပဲနဲ့ရွတ်တဲ့အပ္ပပြီးတော့စဉ်းစားဘူးလား စဉ်းစားပါ စဉ်းစားတဲ့အခါကျတော့စိတ်ချင်းတဖွာဖွာနဲ့အဘိဓမ္မာစိတ်တွေပေါ်နေတယ် ပေါ်လာပါ ပေါ်ကြပါလေလို့ စိတ်ကလေးရတယ် ဒီစိတ်ကလေးကဘာတရားခေါ်အဲဒီပလာယံပြီးတော့အဲဒီပလာယံပြီးတဲ့စေရနာကပို့လိုက်လို့တာဝိနာနတ်ပြည်လင်းတို့ဘွားကနေပြီးတော့နတ်သားတွေတွားဖြစ်လက်တန်းဘလောက်နေကြလဲလို့မေးတော့ဘုရားတဆူနဲ့တဆူကြားနေရတယ်တဲ့ဟုတ်လား မှန်ပါရဲ့ဗျာ အော်ရကောင်းတဲ့လေးသိကြီးနဲ့ကဘာတသိ7ပင်ကြီးနဲ့ကဘာတသိ16ပင်ကြီးနဲ့ကဘာတသိဘုရားတဆူကြားရပါဗျာလက်စကရငါကြံနေစီတဲ့သိနေဆိုတာခဏလေးမှမဒီပါနဲ့ဘုရားတဆူပွင့်ပြီးနောက်တဆူပွင့်ဖို့အချိန်ကာလပမာဏပြကြတာရှိပါတယ်ဒီလူစင်နာပတ်တယ်ရှိတဲ့ကြောက်တုံးကြီးတုံး4000ဆက်ဆက်ဒီလူစင်နာဆိုတာ6တိုင်းနဲ့ဒါလေးရကြီးနော် မှန်ပါရဲ့ဗျာ သွေးသားကြီး9000ကိုတရားရှိတယ်20တာကိုသုံးတစ်ပါးရှိတယ်20ဥဒ္ဓဘောတကောတာ4ကောတာကိုတရားဟုတ်
Lega Ujama Tizana, Vilia and Nandia, Jola, Mama Reza. I am Nessia, Niambi, Naya, Jabi, Nakon, no, Mama Reza. That is using a ballet, Pidi, Leon says that Chaldun Dito, Amadan Lunan, a wagon sign, Yazabi, Go TV. Say there, Janzi, Zizi, the Zimu Tahua, Amara, Zizi, clearly, and Nidia Jarot, the Kapolai, and Nidia Jarot, the Katai. Now, Mama Reza. now they got Nidia Giant, the Katai, and Nidia Giant, the Katai. Take the Zizi, and Lunan, a wagon at the game. However, Mama Reza. I look a Nidia Jataka, Nidia Jatakar, wagon at Daido. These in a bundle, little Zaza, Chaldoni, Kone at Tejama, now perhaps is one air. He is the no? Mama Reza. However, Mama Reza. Para Bodubara, no one else, no Makana, the Dare, I had to see that it is Ya. The idea of Kala Janone, Tavoa Loni, Tarina Nabima, Leno Nabuane, Easy Jimmy. Sinjara. The music lady say they are in Nandiakura, Namu, Tigaula, Sinjara. Erika Abemanau, Lujan Gibbs, in Nadai, no, Mama Reza. out of Rona, Mama Reza. Kera, a bit of my deed and Aronia, Yona, Kana, Arana, that this, but they got the Moba, a sashi there. Like a bit of my deed and Aronia. Say the Adi Nandia, City the Adi Nandia, the senior city the Dway of the Bungal. Super, but a family, Lingaronia, Atlango, a day at a Lumba, Namle, Atlango fly, Sirena Lydia, Eastern Lydia, a top of Bida, a 3 year come and one go. Tawina Nabi, one not Ladish Nandia, Gruko, the Nazi, the Kajin Yaya. Yaya, no Canada Boba, Tadaman Joseph Yakuram, Letek and Lady. Darina Nabi Nadari Guatira, two, Nasa from your Puno, would let it as Lua, Yansen like that. How young Gona? Mama. A better answer. I come with Sigaro, the Yanida Diadalo, Arana, Sidi, Sijan. Arana, I will say, Lady, Janda Bida, Sidida the Maturu, I will Janda Bida, the word of Sijan, Sidi. Sigaro, I will see that the Janda is rather Nalevari. Yes, in Nana, Yaku, 6. How can I bring the dialogue? Or say the Vida de la Hobby in Nandiaro. Say the Vida only Josa Mazuro, say the Vigaro. Saying it, Mapu Magua and Yerdi, tip only the Dayan. Now, Mama Reza. Lonely Bay, no, Mama Reza. how young Gona? Mama A better lonely Bay, no, Mama Reza. you are being through a 2 set in the Georgian Luna Ayidu. Now, say to the baby, Belunina, say, say, I will be, say the villa, I will be there, say the villa, I will be there to the reality. Now, Mama Reza. Lena Lula, I say the carrier, Machawa, say that, I do what it, no? Mama Reza. I do here. I do our hot, Mama Reza. Taya, say the regular, say that we knew that, say the Viga, say that we say the news that can read it. Say the Viga, say that can read it, say the day, say that American City, say BJ. I didn't do Supermalu, Dula, Reza. Tadi, say BJ, to look bigger than the boy, a Mahara, no? Mama Reza. I will do that 2 days, 2 days. The Vida de the Hore of Gaia Fulan, Nandiara Puandalu. Say Len Nandia, say the Len Nandia. Now, say the Dian about the Bongo, Dan Nandialu Koari, Dromola. Mama Reza. Now, Zodian Nandia Nabama. But Linda, Joe, Linda, Na, Dromola. Mama Reza. But Linda, Joe, Linda, Na. Oh, Jobiagra, Bama, Madizu, Nandiaro, Vida, the Bull, Dromola. Mama Reza. I Vida than Nandiari, saying that the Tibble maybe that Tanyania, Yobi, Segaro, Liga, and Vida, and Malus and Dababu. Mama Reza. Segaro, when you down it, good name that Lala Bawal in the night, and was Lala, Torida.
န်းကျယ်လိုက်တာဟာ မှန်ပါတယ်ဆရာ သိတယ်မလား သိရတယ်ဆရာ သိကြတယ်တော့ဘယ်နဲ့ပြည့်လဲလိုချင်လား လူချင်းလား ဟောပထမသောတယ်ပြတယ်ဆန်းကျယ်တဲ့အဘဝမနရှိတယ်ဆိုတာကသိမှုစိတ်ကလေးနော် မှန်ပါတယ်ဆရာ အဲ့ဒီသိမှုစိတ်ကလေးကသောတယ်ပြတယ်လို့လည်းသိလိုက်ပြီးတော့လိုချင်တယ်ဆိုတော့လောဘစိတ်ကပေါ်လာဟောဒီလိုဖြစ်နော် မှန်ပါတယ်ဆရာ အဲစိတ်နဲ့စိတ်ဖြစ်ပုံပြီးဒါစိတ်ဆိုတာတဲ့ဘာနဲ့တူလဲဆိုလို့ရှိရင်စိတ်ဆိုတာသူ့အတိုင်းနေလို့ရှိရင်အမှန်တန်ကြည်လင်မှရှင်းတယ်အပြစ်မရှိပါဘူးနော် မှန်ပါတယ်ဆရာ စိတ်တွေဝင်လာမှအပြစ်ရှိတာတဲ့ဟုတ်ဘူးလား မှန်ပါတယ်ဆရာ တိုက်ကျငါပြောဟောအလေးရရချင်းဒီသိုးရလှတဲ့အဆင့်ယူပကာလေးမြင်လိုက်တော့ခေါမလာမှမသိလား သိရတယ် သိတာပါတော့ စိတ်လေးရ ဟောစိတ်ကလေးဒါပေမဲ့သိုးတာလှတာခေါမလာမှသိုံလေးဆိုတော့မင်းဘာကြည့်ကြည့် ဘာမှမသိဘူးအောင်ဆရာ ခေါမလာမှသိုံလေးတဲ့နေသလားဆိုတော့ဘယ်နဲ့ပြော မနေပါဘူးဆရာ ဘာဖြစ်လဲ လူချင်းလား ဟောလူချင်းလားဟောလူချင်းလာတာပါတော့ လောဘစိတ်တွေပါဆရာ ဟောလောဘစိတ်တွေကဲလောဘစိတ်တွေဆိုတော့ကောင်းလားမကောင်းဘူး မကောင်းပါဘူး ကုသိုလ်လားအကုသိုလ်လား အပုဒ်ပါဆရာ ဩအပြစ်ကြီးဝဲလာပေါ့တဲ့သူနဲ့ရောတာတဲ့အခုနပထမဖြစ်တဲ့စိတ်ကလေးကလောဘစိတ်တွေနဲ့တွဲလက်သင်ကြောင်းလောဘစိတ်ကိုခေါ်သည်စိတ်ကလေးမြစ်ပံသွားဘူးလား မြစ်ပါတော့ ဩသောတော့ဒီစိတ်ကတော့မနှောင်းလဲကွာ မှန်ရှင်းပါလား ဩစိတ်တွေဝင်တော့မြစ်ပံသွားတယ်လား မှန်ပါရဲ့ဆရာ အဲ့ဒါမကောင်းတဲ့စိတ်တွေနဲ့ပေါင်းရင်မကောင်းဖြစ်သည်နော် မှန်ပါရဲ့ဆရာ တခါကောင်းတဲ့စိတ်တွေနဲ့ပေါင်းကြစို့နော် မှန်ပါရဲ့ဆရာ ခရာစီရီပထုကျောင်းကံခရာစီရီပထုယဟပင်ကအစဣတာပြီမြင်လိုက်တော့အမေတေတတ်ပေပါပဲပြောလား မှန်ပါရဲ့ဆရာ ဒီပကားတော့ကဘယ်လူပဲစီရီရဲ့ညံတော့ကဘယ်နဲ့ပဲအစင်းပြင်းကဘယ်လူပဲနဲ့အချိုးစားတွေဒီပကားရဲ့ပုံမှန်မှန်တာနဲ့မသိတာပဲ သိလား သိတာလား စိတ်ကလေးပါဆရာ စိတ်ကလေးလား မှန်ပါရဲ့ဆရာ အခုတော့ကဒါပေါ်လာလဲဆိုတော့သရာဆိုတဲ့စိတ်တွေပြက်နော် မှန်ပါရဲ့ဆရာ ဒီမျိုးပဲကောင်းလိုက်တာဒီလိုမလားဘူးလား မှန်ပါရဲ့ဆရာ လူချင်းတန်းကျင်လိုက်တာပူဇော်ခြင်းလိုက်တာရှစ်ခိုးခြင်းလိုက်တာလို့သရာစတိလေးပေါ်မလား ပေါ်လာပါဆရာ အဲ့ဒီသရာစတိလေးကကုသိုလ်လားအကုသိုလ်လား ကုသိုလ်ပါဆရာ ဩကုသိုလ်စတိလေးဒါရင်ဒီစိတ်ကလေးဟာသရာစတိလေးနဲ့ပေါင်းတော့ကောင်းတဲ့စိတ်ကလေးဖြစ်မသွားဘူးလား ဖြစ်သွားပါလားဆရာ အေးသရာနဲ့ရှင်တဲ့စိတ်တဲ့နော် မှန်ပါရဲ့ဆရာ ကောင်းတဲ့စေတသိက်နဲ့ပေါင်းလိုက်ရင်ကောင်းသောစိတ်ဖြစ်သွားပြီမကောင်းတဲ့စေတသိက်နဲ့ပေါင်းလိုက်ရင်မကောင်းသောစိတ်ဖြစ်သွားပြီဒီမလို့လား မှန်ပါရဲ့ဆရာ အေးဒါတော့စိတ်ကလေးနေလို့ရှိရင်လည်းအမှန်တန်ရှင်းပါတယ်ဟုတ်လား မှန်ပါရဲ့ စေတသိက်နဲ့ပေါင်းလိုက်ရင်ဘလောင်းပလဲဖြစ်ကြရောတဲ့ဘာဖြစ်လို့စေတသိက်ကကောင်းတဲ့စေတသိက်လည်းရှိတယ်မကောင်းတဲ့စေတသိက်လည်းရှိတယ်တဲ့ကောင်းတဲ့စေတသိက်နဲ့ပေါင်းလိုက်ရင်ကောင်းသောစိတ်ကလေးဖြစ်မကောင်းတဲ့စိတ်ကလေးနဲ့ပေါ်ရင်မကောင်းသောစိတ်ကလေးဖြစ်လူကြီးတန်လာလေးဖြစ်နေခြင်းအခါတော့အကောင်းကလေးအပန့်ကလေးပါလို့နော် မှန်ပါရဲ့ဆရာ ဒါနဲ့တူလဲဆိုတော့ဖန်ခွက်တစ်ခုထဲမှာရေကြီးတက်ကြီးလင်းသက်ရှင်းတဲ့ရေလေးဖန်ခွက်တက်တဲ့နော် မှန်ပါရဲ့ဆရာ အခက်တက်စီပြီးတော့အမဝနဲ့မရှိတဲ့ရေလေးဖန်ခွက်တက်တဲ့ဘေးပဝန်းကျင်လေးကြီးကြီးလင်းနဲ့သက်ရှင်းလေးမမြင်ဘူးလား မြင်ရပါတယ်ဆရာ အပေါ်ကနေပြီးတော့အနီပုံလေးတူးကြတယ်ဘယ်လိုလဲ မြင်တော့ အခုကလူကြီးနေလာရှင်းသေးရလား မကြည့်တော့ပါဘူးဆရာ ညစ်ပါသွားပြီပေါ့ မှန်ပါရဲ့ဆရာ နီးသွားပြီပေါ့ မြင်တော့ ဩနီးသွားမှာဟုတ်လား မှန်ပါရဲ့ဆရာ နောက်တစ်ခါအစိမ်းပုံလေးတူးကြတယ်ဘယ်လိုလဲ သိမ့်သွားပါတယ်ဆရာ အစိမ်းသွားပြန်ပေါ့သောကရေကြီးကြီးကောင်းရေသားနဲ့တူရရလား မတူတော့ ညစ်ပါသွားပြီပေါ့ မြစ်ပါတော့ အေးပထမထည့်ထားတဲ့ရေကြီးရေသားလေးကစိတ်ကလေးနဲ့တူတယ်နော် မှန်ပါရဲ့ဆရာ နောက်အနီအသေးအဝါအပြာဆိုတဲ့သေးမုံတွေထည့်တာစေတသိက်တွေဝင်ရောရတဲ့တူရဲ့ဘယ်လိုလဲဘူးလား မှန်ပါရဲ့ဆရာ ဒါကြောင့်စိတ်ကလေးတန်လာနေရင်အမနာအပြစ်ကင်းရပြန်ရှင်းဖို့တရားဖြစ်ပါသည်မကောင်းသောစေတသိက်နဲ့ပေါင်းရင်မကောင်းသောစိတ်ဖြစ်လာပါသည်ကောင်းသောစေတသိက်နဲ့ပေါင်းရင်ကောင်းသောစိတ်ဖြစ်လာပါသည်အမျိုးလေးကနော် မှန်ပါရဲ့ဆရာ အဲဒါကြောင့်စိတ်တရားနဲ့စေတသိက်တရားဟာသွားပေါ်လာတဲ့တရားဖြစ်တယ်လူနဲ့အရေးကြီးဒါကြောင့်ဖြစ်လဲအတူပြည့်လဲအတူနေရာလဲအတူအာယုံပြုရလဲအတူလက္ခဏာ၄ချက်ပြထားလို့တော့စိတ်လဲနံတရားစေတသိက်လဲနံတရားဟုတ်လား မှန်ပါရဲ့ဆရာ အ
ဒီနန္တရားရှိဖို့တော့ဘုလူကြီးယုံကြည်ပါလားယုံကြည်ပါဘူးဗျာမရှိဘူးလို့မြင်နိုင်သေးလားမမြင်နိုင်ပါဘူးဗျာမြင်တဲ့လူများမမြင်သေးလားမမြင်ပါဘူးဗျာဘုရားတချို့ကမြင်ပါစိတ်လေးကကာယတွေ့လို့ရတာမဟုတ်မျက်စိနဲ့ကြည့်လို့လည်းမြင်တာမဟုတ်တော့ဘူးကွာနော်မှန်ပါတယ်ဗျာအပေါ်မှာအခုကလေးမှလည်းကြားပွေမရတော့မရှိဘူးလို့တချို့ကလည်းသင်မှာပေါ့ဒီလိုမဟုတ်လားမှန်ပါတယ်ဗျာလောကကြီးရှိတဲ့ကျင်နာကကာယတွေ့ရမှကြည့်လို့မြင်မှကြည့်လို့မှလို့ရမှဒါမှဝိတ္တိတိတကူများပဲရှိတယ်နဲ့ပြောကြတာနော်မှန်ပါတယ်ဗျာအခုလိုပဲကာယတွေ့လို့လည်းမရဘူးကြည့်လို့မှလို့လည်းမရဘူးဗေဒိမျက်စိနဲ့ကြည့်လို့လည်းမမြင်ဘူးဆိုတဲ့တရားတစ်ခုကြတော့ရှိတယ်ဆိုတာယုံမှယုံကိုကနော်မှန်ပါတယ်ဗျာဒါကြည့်တို့အတိတ်ပြောတော့မျက်စိကမြင်လို့ပြီးတာတွေနားကကြားလို့ပြီးတာတွေနှာခေါင်းကနားလို့ပြီးတာတွေရှားဝတင်လို့ပြီးတာတွေကိုယ်မှထိလို့ပြီးတာတွေကြံစီစိတ်ကူးလို့ပြီးတာတွေဆိုတော့ပြီးမှုတွေတဘောပေါ်နေဘူးလားကွာပေါ်လာပါတော့ဗျာအဲ့ဒီပေါ်လာတဲ့ပြီးမှုလေးတွေမှန်တယ်ဗျာဒါတွေကနန္တရားတွေပဲလို့ဘုရားကိုယ်တော်နဲ့ကဟောသွားတော့ဒီနန္တရားတွေကမရှိပါဘူးလို့မြင်နိုင်သေးရဲ့မြင်နိုင်ပါဘူးဗျာမြင်တဲ့ပုဂ္ဂိုလ်ရှိသေးသလားမရှိပါဘူးဗျာလူလောကမဆိုတတ်နဲ့နတ်လောကလည်းမမြင်နိုင်ဗြဟ္မလောကလည်းမမြင်နိုင်နော်မှန်ပါတယ်ဗျာဒါဒီနန္တရားကြီးသင်္ခါကြည့်တော့သိသွားပြီပေါ့သိပါပြီဗျာအေးအဲ့ဒါယုံကြည်မှုတစ်ခုဆိုတာမှတ်ထားပါရောက်တော့ကိုရောများခေါ်ကြတော်မူတဲ့အတိုင်းနန္တရားလို့ဘုရားကိုရောများခေါ်တော်မူတဲ့အတိုင်းတို့တော့ယုံကြည်ပြီဒါယုံကြည်တာတော့တကယ်ရှိတယ်သိဟုတ်လားမှန်ပါတယ်ဗျာတကယ်ရှိတယ်အဟုတ်ရှိတယ်မရှိဘူးလို့မမြင်နိုင်ဝန်ခံပြီးတော့ဝန်ခံပါဦးဗျာယုံနဲ့ယုံကြည်ပြီးတော့ယုံကြည်ပါဦးဗျာဟေးအဲ့ဒါကိုယ့်လိုကိုပြောင်းပြီးတော့စဉ်းစားပါဒီကပြောတိုင်းရဟောပြီးနေတယ်နေယုံကြည်ရလားနေယုံကြည်ရပြန်ပြီးဘုရားကိုယ်တော်ကနန္တရားဟောပါတယ်စိတ်နဲ့စေတသိက်တရားကြီးနန္တရားအဲ့ဒီနန္တရားကြီးတကယ်ရှိတဲ့ပရမတရားကြီးအဖြစ်လို့ဟောပါတယ်တကယ်ရှိမှနေပြီးရလားကိုယ့်ကိုပြန်ပြီးတကယ်ရှိမှနေပြီးရလားတကယ်ရှိတာနေယုံကြည်ရလို့မေးအမှန်အရေးကြီးတဲ့အခါမှာပြန်ပြီးတော့ဟုတ်တာပဲငါမျက်စိနဲ့သာကြည့်လို့မမြင်တာမမြင်ကောင်းလို့မမြင်တာမမြင်အပ်တဲ့တရားမလို့မမြင်ရတာနော်မှန်ပါရဲ့ကြာ။ကိုင်လို့တွေ့လို့မဖြစ်ကောင်းတဲ့တရားမလို့မဖြစ်တာရှိတာကတော့အမှန်ပဲ။ဒါကြည့်လို့လူပြောသူပြောပုတ်ဘူးငါမျက်စိနဲ့မြင်လို့သိနေတာတွေငါနာနေတဲ့ကြားလို့သိနေတာတွေငါနှာခေါင်းနေတဲ့နားလို့သိနေတာတွေငါကြာပေါ်နေတဲ့စားလို့သိနေတာတွေငါကိုနေတဲ့ကြည့်လို့သိတာတွေငါကိုယ်တိုင်နေတဲ့စိတ်ကူးလို့သိတာလူပြောသူပြောမဟုတ်ပါပဲတဲ့တကယ်လားဒီနန္တရားမရှိလို့ပြင်ငါသိကြအကြောင်းမရှိဟုတ်လားမှန်ပါရဲ့ဆရာအခုတော့ဒီနန္တရားကြီးတကယ်သင်ရှားရှိနေလို့ငါတပီတဲ့သိနေတာဟုတ်ပါဘူးဟုတ်ပါပြီမှန်ပါပြီကိုရောမြတ်ဟောတော်မူတဲ့တရားတစ်လုံးကိုယုံကြည်မှုယူကြပါအမှန်တန်နမိုးရှိပါယုံကြည်မှုယူကြပါတို့လူကြီးတွေမှတ်တာအခုမှသင်္ကန်းတဲ့လူတွေဘဝပြည့်ပြောင်းမယ်ဘဝပြည့်ပြောင်းမယ်ဘဝဟောဆွန့်ပြီးတော့ဘဝပြည့်ပြောင်းရလိမ့်ကိုဘဝပြည့်ပြောင်းမှုလေးလည်းကိုမှတ်မှတ်တာအရင်သင်္ကန်းမလိုက်ခင်ဘဝနဲ့ငါခုဘဝနဲ့တူသေးရဲ့လားတို့လူကြီးကဘဝဆိုရင်သူတို့ကြောက်ကြကြောက်ဒီဘဝဟိုဘဝဆိုတော့ပြေတာတွေ့တော့တာနော်မှန်ပါရဲ့ဆရာသူလေးကြီးကဘဝပြောင်းတာသူတို့ဒါမှတ်တယ်ဘဝဆိုတာအဖြစ်ပြောင်းတာပြောနော်မှန်ပါရဲ့ဆရာအရင်လူဖြစ်တဲ့ကတစ်မျိုးခုလူဖြစ်လာတာတစ်မျိုးတို့နားရဟုတ်လားမှန်ပါရဲ့ဆရာအရင်လူဖြစ်နေရင်တော့ငါသိနေတဲ့အသည့်တွေကတစ်မျိုးခုလူဖြစ်လာမှသိတဲ့အသည့်ကတစ်မျိုးခေါ်လို့ပေါ့နော်မှန်ပါရဲ့ဆရာဒီဒါဘဝတည်ကြောင်းရမယ်ဘဝဟောင်းကနေဘဝတည်ကြောင်းရမယ်ကိုကိုလိုကိုကြားကြီးရှင်းနာကြတိုးအမိညာလေးတွေပိုးလာရင်ဒါကြောင့်ဒီသမဏနဲ့နေတဲ့သင်္ကန်းစာလေးဘဝကနေပြီးတော့မရအရာမှတ်တယ်ပါလို့တုတ်တဲ့လေရွသွတ်ရွတ်နိုင်အောင်မှတ်မရှိတာကပညာရှိတာကပရမမရှိတရားရှိတရားမသိတာကယုတ်သိတာကနာမသိတာကယုတ်တရားသိတာကနံတရားဒီရှိတဲ့ပရမတရားနဲ့မြတ်စွာဘုရားကိုယ်တော်စိတ်စိတ်တွေယုံနေပါလေတော့ပရမတရားသင်္ခါကြီးလို့ဟောတော်တယ်နိဗ္ဗာန်တော့ပေတာတို့သင်ပြကြကြမလို့စိတ်စိတ်တွေယုတ်ဆိုတဲ့ပရမတရားလုံးပါကိုတော့တို့နားလည်အောင်သင်ရမယ်ဒါတွေနားလည်မှတတ်တော့လိမ္မာမှဘုလူကြီးနဲ့နိဗ္ဗာန်ကြီးရောက်မယ်ရမယ်ဒါရဲ့စိတ်စိတ်တွေရုပ်ဆိုတဲ့ပရမတရားသုံးပါးသူဟာသူဟာပေါင်းပြီးပုံလိုက်တော့နှစ်ပုံနှစ်မျိုးနှစ်စားရည်ဘလူတော်ရုပ်ကတပုံနာကတပုံနာဆိုတဲ့အပုံကဘလူတွေတော့စိတ်တရားနဲ့စေတသိက်တရားစိတ်တရားဖြစ်ပုံနဲ့စေတသိက်တရားဖြစ်ပုံလေးတွေလည်းရှင်းလင်းပြီးသွားပြီနော်မှန်ပါတယ်ဆရာနာတရားအတိတ်လည်းပြီးသွားပြီနော်ပြီးသွားပါပြီကိုယ်နဲ့ယုံကြည်ပါပြီပေါ့ယုံကြည်ပါပြီဆရာဒါယုံကြည်အကြောင်းကြောင့်ဆိုမသိတာယုံဟုတ်လားမှန်ပါတယ်ဆရာမသိတဲ့သဘောတရားတွေမှန်တယ်ယုံ
era a bien a we banana ali a matagava mabilla yuk yawa mabilla yuk sare do du ba to la pyo jare di dina jama thandi pyo Ternyata ngaji terhadap Allah. Ayat juga Nabi Jabal tingkatan logia anaramana kalau sudah anaramana sudah bauya. Juga ini nama saudara beri di dalam anaramana sudah bau. Anaramana ayu menyudah zaman ini dan di luar. Nak mana saja. Hari bau ayah. Pemalu sama dengan buat baunya dua nyesel biru. Lalu anaramana sudah bali ayah bau ayah. Mabila yuk si dulu ingin sebare, nak mama rasa. Ya mabila yuk sudah yuk biau, kalau jadi baunya bau bau sungai, ni baunya bau apa baunya menyengau utara, lu baunya biaji, tu menyengau bawang jadi, nak mama rasa. Tari si yo, lesi lemet nabi dia rasa. Atlet kerja si dapat dawariat sesu, atlet long mesti deh. Toh tahu jenis tunda saja ya uji ya sesu kalau mereka mana saja. Hari ini sisi dora. Pertama tu siapa yang pada? Awalnya mereka lalu apa mesti tunda toh tahu jenis tembutra. Jauh dia jual mereka. Asal ya do wutu asal di. Pada hari itu. Jubiar. Oh jubiar. Mana ya? Ada mesti ada udu apa juga? Juga aja. Pagi saja. Tanam tidak bang. Kau tidak. Nak mana rasa? Oh, dah mesti ada juga juara nak mana rasa? Dah mesti ada juga. Ini memang orang aja tu dia sendiri bang. Oh, mesti ada juga korang. Saya kau mari. Ada kerja sini le. Luar sahaja itu sini apa dawari le. Nyembu jauh dari lokam nyawari. Luri. Wiri, weti, jeti, heti, ngezwa kuat, sabun kong lisa. Nak, mama rasa. Hari resi terawari jaro, penuh lubang lel. Hari resi terawari jaro, yung nane nabat dua. Nak, mama rasa. Yung nane nabat dua dulu. Aku nak yung dia jadi karima. Adnan mesti ayah wujud dekong jauh. Kaulau, mama rasa. Siapa? Nak, siapa? Tapi Allah sudah darawari je benar lubang lesro. Hari Allah sudah darawari yang nane tuan ni yang nane tuan ni yang nanggu kuada tu. Kau tahu? Mama rasa. Kuada tu kuada ni. Berbila nasro kuada ni, nak? Mama rasa. Dah. Ngatu. Allah sudah karungan. Tu juga sudah nane sudah. Siapa rasa? Ayo, tu ni bukan, no. Mana rasa? Tu masih di sini terang lagi. Oh, tidak ada nandia ya, tidak ada yudia ya, nggak dua ni tu. Jangan nama tua ni ya, dah tu semua dua lah ni dah ya. Kat, nggak yudia ni nandia tiap tahun kau lalu. Nggak ribu. Mana rasa? Ribu orang nggak sana ni. Nggak sih anjurannya bidi lah. Mesti tahu. Nah, jalur bidi lah. Mesti tahu. Nak kawan jalur bidi lah. Mesti tahu. Jalur bidi lah. Mesti tahu. Koti lu bidi lah. Mesti tahu. Nasi sedia senam bidi lah. Mesti tahu. Sih. Slow. Hai lu nak. Mana rasa? Saya nasi mana nandia sih dia. Mesti tahu. Oh, saya sudah nandia di Saudara lah. Saudara. Saudara tu biar boleh nak. Mana rasa? Biar jauh Saudara. Tahu dia kau. Oh, dari nasi mana tolong jangan kau saya mana saja. Urilah jauh jangan saya kau. Urilah jauh ni tuan ni badi dia le. Nanti dah. Tapi kau ni urilah jauh ni. Tu dia nak cakap dia. Betul ni batu. Betul. Nanti kau. Betul. Jadi, dari nasi jangan kau. Ada bodoh tu. Abilah kau ni kah. Padiar, jubiar lah, jubiar. Nak, mama rasa. Soalan aja dari belajar mu, aku mau belajar biro. Awalnya mereka, asal mereka tunda jodoh jenis semua ada di kau ni celai. Okey, mama rasa. Jubiar, tinggal. Tapi tu, lokal aja belajar mu, aku cumbi gila juga. Lepas ni di news dia mula. Di news dia, asal sih dah tak tahu.
အပြတ်မရှိတာကတဘုံဒီလိုမဟုတ်လား မှန်ပါတယ်ဆရာ အပြတ်မရှိတော့အရာဝတ္ထုအစုစုတွေကြတဲ့ယုတ်တရားဤသံဃာနေနော် မှန်ပါတယ်ဆရာ ဟုတ်ကဲ့ မှန်ပါတယ်ဆရာ ဒါဖြင့်လက်ရှိဘဝတွေယုံနာနှစ်ပါးတွဲနေတဲ့သတ္တဝါတွေကိုယုံနာနှစ်ပါးခွဲထုတ်လိုက်နာနေအကုန်နှုတ်လိုက်ထုတ်လိုက်ယုတ်ကြီးကြိုင်ခဲ့ကြိုင်ခဲ့လား တိုင်းခဲ့ပါလေ အဲဒီကြိုင်ခဲ့တဲ့ယုတ်ကြီးနဲ့ခုနအဝဉာဏကဆိုတော့တောတောင်ကြီးကြီးတုံးတဲ့အစာကြီးအရာဝတ္ထုနဲ့ရောလိုက်ပေါင်းလိုက်မတူတော့ ဒီပါလေဆရာ ဒါဖြင့်30တဘုံတတ္တလောကဩဃတလောကခေါ်ထားတဲ့30တဘုံခေါ်ထားတဲ့လောကကြီးသဝဉာဏကလက်ရှိဘဝရီရောအဝဉာဏကအပြတ်မရှိတဲ့တုံးတိုက်တောတောင်ကြီးနေသမုဒ္ဒရာတွေရောမွေးပြီးမှနှစ်ပုံပုံလိုက်မသိတဲ့သဘောတရားတဘုံသိတဲ့သဘောတရားတဘုံပုံလိုက်ကောဟုတ်ကဲ့ မှန်ပါတယ်ဆရာ 300 ရပါတယ်ဆရာ ဘယ်နှပုံရ နှစ်ပုံမဲ့ရ ဘာဘုံဘာဘုံ နံတရားတစ်ပုံရုပ်တရားတစ်ပုံပါဆရာ ဩနန္တရားတဘုံယုတ်တရားတဘုံဘာမှမသိတာကတဘုံသိတာကတဘုံသုံးလို့လား မှန်ပါတယ်ဆရာ ယုတ်တရားတဘုံနဲ့နန္တရားတဘုံဒီနှစ်ပုံရသိရှိသေးလား မရှိပါဘူး ဟုတ်ကဲ့ မှန်ပါတယ်ဆရာ မသိတဲ့ယုတ်တရားကတဘုံသိတဲ့နန္တရားကတဘုံဒါကျဘာရှိသေးလဲ ဘာမှမရှိပါဘူးဆရာ ဘာရှိနားရ နားလား ဒါဖြင့်တို့ဘုရားကိုယ်တော်ဟောထားတဲ့ယုတ်တရားနန္တရားဇနိစိတ်စေတသိက်ယုတ်နိဗ္ဗာန်၎င်းပရမတ္တတရား၄ပါးဒီတကယ်ရှိသောတရားအဟုတ်ရှိသောတရားသင်ရှားရှိသောတရားဒီလိုဟောကြတဲ့စကားအခုလိုကြမထင်ရှားဘူးလား သင်ရှားပါတယ်ဆရာ ဟုတ်ကြတယ်လောကကြီးဒီကုလို30ကိုတတ္တလောကဩဃတလောကကြီးအကုန်လုံးစုပြီးပေါင်းပြီးတော့ပူလိုက်အကုန်လုံးပူလိုက်လုံးမပွဲကတက်ခွင့်ကပူလို့ပူအကုန်လုံးပူနော် မှန်ပါတယ်ဆရာ မွေးပြီးတော့မှမသိတတ်တဲ့သဘောကတကုံထုတ်လိုက်သိတတ်တဲ့သဘောကတကုံထုတ်လိုက်ဟုတ်လား မှန်ပါတယ်ဆရာ မသိတတ်တဲ့သဘောဆိုတော့အဝဉာဏကလုံးလုံးအပြတ်မရှိတဲ့သုံးတိုင်တောတောင်ကြီးနေသမုဒ္ဒရာဆက်ကြောလာလောရနီလနဲ့ကတာအိမ်ကြောင့်စီကမြို့ကနိုင်ကဒါတွေပုံလိုက်နော် မှန်ပါတယ်ဆရာ ပြီးတော့အသက်ခင်ရှားရှိတဲ့သတ္တဝါတွေရဲ့ဣဇဒတဏ္ဍာမှာယုံနာနမဖြစ်နေတော့နာနေအကုန်နှုတ်လိုက်ဟုတ် မှန်ပါတယ်ဆရာ မသားကောင်းလေးကြားနေတယ်ကြောက်လား ကျမ်းပါတယ်ဆရာ အဲ့ဒီမသားကောင်းတဲ့ခုနအောင်းညာတဲ့ကဆိုတုံးတယ်ဆိုတဲ့အပုံနဲ့ထည့်လိုက်ဟုတ်ကဲ့လား မှန်ပါတယ်ဆရာ ဒါနဲ့လူကြီးတော့တုံးနေတိုင်းနဲ့ပြင်းနေတဲ့မိပြီးရောတာပေါ့ကွာဒီထဲတော့ပဲရောရနော် မှန်ပါတယ်ဆရာ တပုံဖြစ်သွားဒါရုပ်တော်မလို့ရ ရုပ်တစ်ပုံပါဆရာ အဲ့ဒီလက်ရှိသဝါရီမှာအပိပိဖြစ်ပေါ်နေတဲ့အပိတ္တပြီးတော့နန္တရားတွေဆွဲထုတ်လိုက်သူတို့ကနန္တရားတွေဖြစ်နော် မှန်ပါတယ်ဆရာ ဟုတ်ကဲ့ မှန်ပါတယ်ဆရာ ဒါပြန်30ပုံပြီးတော့တတ္တလောကဩဃတလောကဆိုတဲ့လောကကြီးပုံလိုက်တော့30ပုံအကုန်လုံးပုံလိုက်တော့တူဟာခွဲပြီးနှုတ်လိုက်ရင်ယုတ်တရားနဲ့နန္တရားနှစ်ပါးပြင်ဘာနဲ့ရှိသေး ဘာမှမရှိပါဘူးဆရာ ဘာရှိ ဘာမှမရှိပါဘူး အမေဖေရော မရှိပါဘူးဆရာ အိမ်ပြန်တော့မင်းစီးပြီးတယ်လေအရင်သိလား မရှိပါဘူးဆရာ ဒါတွေများလည်းမရှိပေါ့ မရှိပါဘူး အိမ်ကရံပြီးတော့ဒီကောင်ငါရံတိုက်လို့လိုက်ဒါကြောင့်ခေါ်သုံးရတဲ့စကားလုံးတွေတစ်ခုမှပြီးတော့ မရှိပါဘူးဆရာ သောသောတော့ခေါ်တိုက်ကြတော့ရှိလိုက်တာလေများလိုက်တာမှတ်လို့ကြလို့ကိုယ်တော်နော် မှန်ပါတယ်ဆရာ ယောက်ျားတဲ့မိန်းမတဲ့ပုဂ္ဂိုလ်တဲ့သရဝါတဲ့ခွေးတဲ့ဝဲတဲ့ကြဲ့တဲ့ညှက်တဲ့အိမ်တဲ့ကြောင်းတဲ့ဇေယတဲ့သုံးတဲ့တိုင်းတဲ့စစ်ပင်ဝေပင်တဲ့တောတောင်ကြီးကြီးတဲ့မြို့ရနိုင်ငံတဲ့ဘုံတဲ့လောဒတ်နေတဲ့လာတဲ့လက်ကတဲ့တရားတဲ့နော် မှန်ပါတယ်ဆရာ ဟောလို့ကိုမဆုံးတော့ဟုတ်ရဲ့ မဆုံးနိုင်ပါဘူးဆရာ မများဘူးလား များပါတယ်ဆရာ အဲဒီလိုများနေတဲ့စကလုံးတွေသုံးတတ်တဲ့စကလုံးတွေဘုရားကြီးအရင်တော့လုံးတဲ့စကလုံးနဲ့တကယ်ဟုတ်တယ်တကယ်ရှိတယ်လို့မှတ်ဘူးလား မှတ်ပါတယ်ဆရာ အခုတော့ရုပ်နဲ့နှစ်ပါးခွဲပြီးတော့30ပုံပုံပြီးတော့နှစ်ပုံပုံလိုက်တဲ့ရုပ်တစ်ပုံနာတစ်ပုံပုံလိုက်တော့အခုကျတဲ့တုံးတိုင်ရင်းကြီးသမုဒ္ဒရာဆက်ကြောလာလောကတောတောင်အစရှိတဲ့အရာဝတ္ထုတွေလူနာပြမခွေးဝဲကျက်ငယ်ဆိုတော့လက်ရှိသဝဉာဏကသတ္တဝါတွေဒါတွေရှိသေးရဲ့ မရှိပါဘူးဆရာ အားရှိပေါ့ ဘာမှမရှိပါဘူးဆရာ ဒါကဘယ်ကခေါ်တဲ့အမှန်ပြောပေါ့နော် မှန်ပါတယ်ဆရာ ဟောအခုတကယ်ရှိတာကဘာမှမသိတဲ့ယုတ်တရားနဲ့သိတဲ့နံတရားနှစ်ပါးရဲ့အဖြစ်ကျူးလာ တွေ့ရတယ်ဆရာ ဟေးအဲ့ဒါလေးကိုမှတ်ထားပါလို့နော်သမဏတန်ဖိုးကြီးကဒါလေးမှတ်ထားပါမသိတာကယုတ်သိတာကနာဒီတရားနှစ်ပါးဒါလည်းဘုရားကိုယ်တော်မြတ်က
จิตละจิตသမီးတို့တကယ်ရှိတဲ့တရားအဟုတ်ရှိတဲ့တရားအမှန်ရှိတဲ့တရားလို့ဆိုတော့ဘူးဒီနော်မှန်ပါတယ်ဆရာဒီမှတပါးဗဇံအားရပြောနေတဲ့အပလန်ဒွတ်တွေကတော့တခုမှမဟုတ်တခုမှမရှိဘူးတဲ့မရှိဘူးဆိုတဲ့အတိုင်းလည်းမရှိလို့မရှိဘူးကိုလောရာကြီးတစ်ခုလုံးကိုအကုန်လုံးရောမှွေနှောက်ပြီးတာမှခွဲစိတ်ပြီးတူဟာပုံလိုက်တော့ဘာမှမသိတဲ့သဘောတရားကတပုံသိတတ်တဲ့သဘောတရားတပုံထွက်လာတယ်ဘာမှမသိတတ်တဲ့သဘောတရားတော့ရုပ်သိတတ်တဲ့သဘောတရားနာလက်ရှိတော့လက်ဆက်တဲ့သက်ရှိလက်လက်ဆိုတဲ့ဒီလောကကြီးတစ်ခုလုံးကိုသူ့ပုံပြီးတော့ဝေဘုံဝေစုချလိုက်တော့ဘုရားကိုယ်တော်များဟောကြားတော်မူတော့တကယ်မုတ်ချဆက်ဆက်ပရမတ္ထအဖြစ်သင်ကြားကြည့်တော့သဘောတရားဖြစ်သင်ကြားကြည့်တော့ဆိုတဲ့ယုတ်တရားနဲ့နံတရားနှစ်ပါးသာတကယ်ရှိပါလားလို့ပေါ်လာအဲ့လိုပေါ်လာဆိုတဲ့ဒီမှတပန်းစောစောပြောတဲ့အရာတဲ့လုံးနေတဲ့စကလုံးအပလန်တို့ဒီမှန်လို့များတစ်ခုမှမဟုတ်တစ်ခုမှမမှန်တစ်ခုမှမရှိသိသွားဘူးလားသိသွားပါပြီဒီလိုသာမရှိမှန်းသိသွားတဲ့အပလုံးကတော့ရက်ခဲ့မရက်ပါဘူးဆရာရက်ဖြစ်ပါမဖြစ်ပါဘူးဖြစ်ဘူးတဲ့နော်မှန်ပါတယ်ဆရာသမုဒိသစ္စာအတရားဖြင့်လောကကသမုတ်ထားတဲ့အတိုင်းလည်းပဲဟုတ်တယ်မှန်တယ်လို့လောကအကျိုးရှိကငယ်သောအတရားဖြင့်လိုက်ရအောင်မယ်တဲ့နော်မှန်ပါတယ်ဆရာလောကကြီးဟဲ့ဒါအဖေလို့သမုဒ္ဒရဲ့အဖေလိုက်ရလောကကြီးရောဒါအမေလို့သမုဒ္ဒရဲ့ဒါအမေရဲ့ဟုတ်ပါဘူးဒါမဟုတ်လားမှန်ပါတယ်ဆရာပရမအနေနဲ့ကြည့်လို့ရှိပါမလားမရှိပါဘူးဆရာမရှိရတဲ့သမုဒိသစ္စာအနေနဲ့လောကကသမုဒ္ဒတဲ့အတိုင်းဟုတ်ရမယ်ပရမအနေနဲ့ကြည့်ပြီးတော့အမေမှမရှိသေးတဲ့အဖေမှမရှိသေးတဲ့လို့ဒီသစ္စာမထောက်ထားပဲနဲ့အမေအဖေစော်ကားရဲ့အပယ်လေးပါမလားဘူးလားလားပါဆရာဟောအဲ့ဒါသမုဒိသစ္စာဖြစ်စည်းလို့ထိုးခဲ့လို့နော်မှန်ပါတယ်ဆရာဒီလိုမလုပ်ကောင်းဘူးတဲ့ပရမအနေအချင်းမရှိတာတဲ့လောကသမုဒိသမုဒ္တဲ့အနေအချင်းတော့ဟုတ်ပြီးတယ်တဲ့ဟုတ်မှန်ပါတယ်ဆရာအဲ့ဒါသမုဒိသစ္စာနဲ့ပရမတ္တသစ္စာခေါ်ပါတယ်သစ္စာခံကြလဲပြင်းပြပြအောင်မယ်ဒီနေရာတက်တော့ပဲမှတ်တာပါဟောဒါကြောင့်လောကလည်းပဲသူငါအလုံးသမုဒ္ထားတဲ့အတိုင်းပဲလောကကသမုဒ္ထားတဲ့အတိုင်းပဲဒါအဖေဒါအမေလို့ဆိုတဲ့အတိုင်းဒီအဖေဟူသောအမေဟူသောပုဂ္ဂိုလ်များရဲ့ဂုဏ်ကျေးဇူးကိုဘုရားကိုယ်တော်ကအထူးချီးကျူးတော့ထုတ်ပေါ်ဟောတာကိုဒီကျေးဇူးတွေလည်းဆက်ပေးကြတော့လည်းပဲအမတန်ကောင်းကျိုးချမ်းသာရပြန်တယ်ဒီလိုနားရအောင်နော်မှန်ပါတယ်ဆရာပရမသဘောအနေနဲ့ကြည့်ကြတော့လည်းအဖေလည်းမရှိအမေလည်းမရှိပါလို့ဘလို့ကြည့်ကြည့်ယုံနဲ့နာယုံနဲ့နာယုံနဲ့နာဒါပဲရှိနော်မှန်ပါတယ်ဆရာသာဝဉာဏ်ကလက်ရှိတရားရည်ကြီးယုံနာနှစ်ပါးလားသင်ရှားကြီးယုံနာနှစ်ပါးလားသင်ရှားကြီးဘာမှမရှိပုဂ္ဂိုလ်တရားမရှိယောက်ျားမိန်းမမရှိအသက်လိကြမရှိခွေဝဲကျဲငှဲ့လူနတ်ပြမအစာကြီးဘာမှမရှိဟုတ်လားမှန်ပါတယ်ဆရာသေချာကြည့်လိုက်ယုံနာနှစ်ပါးရှိဒါပဲရှိအဝဉာဏ်ကတွေကြည့်လိုက်ရင်အသက်မဲ့တွေကြည့်လိုက်ရင်ယုတ်လာရှိဒါရင်လောရကြီးဒီကုလုံးအကုန်သိမ့်ကျုပ်ပြီးတော့တပြုံလုံးအကုန်လုံးပွေနှောက်ပြီးတော့တူဟာပေါင်းလိုက်မသိတတ်တဲ့သဘောတရားတွေစုလိုက်သိတတ်တဲ့သဘောတရားတွေစုလိုက်နှစ်စုနှစ်ပုံရနှစ်စုနှစ်ပုံပြင်ပါပုံလုံးပြုမသိတတ်တဲ့သဘောတရားတွေကဒါရုပ်ပုံကြီးပဲရုပ်တရားတွေသိတတ်တဲ့သဘောတရားအပုံကြီးကြတော့ဟောတာနံတရားတွေပဲဒီလိုနေဘူးလားအဲ့ဒါအဘိဓမ္မာဒေသနာကလာတဲ့တရားဖြစ်ပါအဘိဓမ္မာနယ်ဝင်လာပါပြီလို့နော်မှန်ပါတယ်ဆရာတမန်တန်ဖိုးရှိတဲ့အခန်းလည်းရောက်လာပါပြီစလည်းလာပါပြီသင်္นานမှာသင်္ကန်းစာဆိုတာဒီအစကိုလို့ဒီကလည်းမှတ်ကြပါဒီအ ਨੇ ဆုံးကြီးနေရာကြီးအစမှတ်ကြပါသတိမလစ်ပါဘူးတဲ့အဘိဓမ္မာဒေသနာကထွက်လာတဲ့တရားနှစ်ပါးခေါ်ပါတယ်ယုတ်တရားနံတရားနှစ်ပါးဆိုတာနော်မှန်ပါတယ်ဆရာသို့မြတ်စွာဘုရားကိုရောမြတ်ဟောသွားတဲ့တရားတော်ကဓမ္မခန္ဓာနည်းနဲ့ယူတွက်မယ်ဆို7,400အောင်ဒီတရားပြယူတွက်မယ်ဆို9ချမ်းရှိနော်မှန်ပါတယ်ပိဋကအပြည့်ယူတွက်မယ်ဆိုလို့ရှိရင်3ပုံရှိလုံးဝင်းပြီးအပြီးဓမ္မနော်မှန်ပါတယ်ဆရာဒါပိဋကံတရားပြ3ပုံတဲ့နိကေအပြည့်5ပါးတဲ့ဓမ္မခန္ဓာအပြည့်7,400တဲ့အဖဗျာပုရဏ45ဝါကြားရကာလပါလုံးအချိန်နာရီလေးမှမလစ်လပ်အောင်တလကဟောပြတော်မူတဲ့တရားတော်တွေတဲ့အဲဒီဓမ္မခန္ဓာတည်းတော့တရားအစုပုံ7,400ရှိတဲ့အနေကသဘောကြီးတဝင်ကြီးခွဲရ7,400ခုထုတ်ရခွဲတော့4,200ကြီးမလို့လားမှန်ပါတယ်ဆရာဒီဘက်က4,200ဟိုဘက်က4,200နှစ်ပုံပြူလားနှစ်ပုံပါဆရာ
Eddie Naboma, Jibeka, Liron, a Civica Liron, the Tongue, Tabby Toa, oh, yeah. Not down the town. Oh, the law. Edda, slow down, Pidikaga, not down the town. We need Pidikaga, not down the town. Through the Mamma Reza. I slow down a winnie bound of Rosiva. You don't know how much. Or Liron and Tom. You know, sit down, Liron, and Liron and Jamila. Eddie Liron, Janel Liron, and Tom, a Bidima, Pidika, Bidima, Divana, Nada. A Bidima, Pidikaga. Slow down, we need it. Nyanga. The fire will carry. Who has known we need Bauma. Laid on the coffee. No, Mamma Reza. Yeah, beat him at the bone and laid on the coffee. You are doing it again, no? Mamma Reza. Every slow we need to get. Get on the voice you got a beat him out of Kowari. A beat got the more, beat the more, a beat go. Slow we need it. A big got long law, the more they are. A big the more slow we need it, food or long gave out they are. Mamalujano, a big master at the Galba. Slow down, we need it. The side of water, kill only that they are a big macovare. No, Mamma Reza. A big my dear than another year. Quite a lare, Yodiana, they are a Chigan, they are the Baba. But of Dabuki, a big my dear than I got, so we need a Madu. Malamataya, no? Mamma Reza. So that day that I will need this and I am do the Abima David Azra, and Madame will Kakin and narrative and I let you. All Janela Lucium over doubting and not get what it is, no? Mamma Reza. Uromia, doubting and not get Hawaii. Very a bit of my David and I would not get here. A few I need to leave your home. I could have my like a Nandi Kenana. Balamia Aja, I counted to the Bejaji or Slow Dantea. We need the end and Matuene. Longere, a bit of my David and Aromia, Najara. Belunia Kia, Beluna Tambuchi, Lesuruki, told to Betty Barali the Kujao. Kalvana Corona Letadora, Jogu Slang on Nidema, Co only got a Linu Rangaya, Madame or the body. Linu Rangaya, Linu Rangama Tono, no? Mamma Reza. Jogu Slang on the Bawa Dorolian, the Joana Dorocono, item of beer and the Kino. La vida Linu Rangaya, Co only Nija. Eddie Jogu Slang on Nidema. A bit of my Tiganaro would love you, Yupa, the Sere, Yando Yasi. A bit of my Tiganaro, Lala, Yupa, Nijare, Tresenijaro, by a Jibo, where Koyon to Lugo, no? Mamma Reza. Not a local, a bit of my Tigan, love Yupa, the Sere. Sinajina, Lendo at Reka, no? Mamma Reza. Yanda Yupa, the Sere, a bit of my Tigana Dango, Lilu Langaya, and Nama Sasapia. There are good and flyer. No, Mamma Reza. a day a vida. Madia. Woman a man of Dula. Madia. Canao Dila. Madia. Linuali. Madia. Soro of Kinder Linuri. No. Solamri Nan Divo. Madia. Canazra Willibo. Mamma Reza. Arida Divo. Madia. I read Yana Yuba, a bit of my Divan and Drew Flyer. Fire Reza. Is that a lie? Eragi. Sama Vija. And then let me be a day, let me be, you alone, let me be, Nangalona, be kind of Arana does your ways of no? Mamma Reza. Davide, a cool a lot of Momia, 2 days later, a bit of my teeth and arrow, Yupandi, Ablangu, fly, arrest, speed and Ali. No, Mamma Reza. Tururi, a very bad day, you please, I got a pair of the Tauri and Nabi, Lindu, Nablanga, Tauri and Nabi, Naboti, how young going? How much? How young going? Nagudu, Nagudu, Rima, look at Java, no? Mamma Reza. Dana look at Maudira, look at Mau, Bamatala, drew a one and Mau, Bama Madame, Bama Malone, Hori, a bit of my Tigan, and you put the Azan Miami, Stephen, lady, Yellow, your doubting and Nabi, brought them, Navari, brought it the wind, like you no? Mamma Reza. Through Aminama, Ludia, Bana, Linu, Lalo, Hona, Linu, Naval. Funny no? Mamma Reza. Lugia and USA for that. Lindu Nabla, Lindu Wala. I did not see the year the village at the same day and Navanga. Can you do it? All the gone. The home by a gold by no? Mamma Reza. But I can't do it. Didn't I let do that? 2 hours.
သူတော့ပြေးပြီးလိုက်တဲ့ထုတ်လိုက်ဆိုအကျိုးရပေါင်းတူလား တူပါရဲ့ဗျာ ဟာလျောင်းနဲ့ဓာတ်ကျုံနဲ့ဝါနဲ့ဆိုတာဟာစေရနာတူလေးတွေပေါ့နော် မှန်ပါရဲ့ဗျာ အပယ်လေးပါဖွာနဲ့ဖွာဟာမြင်တဲ့စေရနာလေးတွေတဲသဘောကြတာကတဲကြိုက်ကြည့်ကြတာပဲနော် တိုက်တာပါဗျာ အမလေးကြီးကြီးသေးတယ်ညာပါသားတဲ့ပြောလို့ဆုံးပါနော် မှန်ပါရဲ့ဗျာ ကျက်လိုက်တာသူ့စံကားပြကုန်တော့တယောက်ကြိုက်ကုန်ဝိုင်းကြတာပဲဟောစေရနာဒီကဒီလိုအကျိုးပေးသူကိုနော် မှန်ပါရဲ့ဗျာ အဲဒီလိုအကုသိုလ်ဘက်ကစေရနာဒီအကျိုးပေးပုံလေးတွေကြည့်ကြတော့ကြောက်ကြရဟိအထိပ္ပယ်အဖြစ်မင်းငါဘလောက်မြင်ဘူးလား မြင်ဘူးပါရဲ့ဗျာ စားဘူးစားဘူးငါတန်ဥလို့စားဘူးအေးအဲ့ဒီငါတန်ဥလို့ငါလောက်ဥလို့မှာဥတလုံးလုံးမှာဥလုံးကြီးဘယ်တော့ပါလဲတဲ့ မှန်တာဘူးဗျာ အရင်မကြည့်ပါဘူးကွာဒီမှာလည်းပြောင်းဆိုတော့မှန်တယ်ဘူးလား မမှန်နိုင်ဘူးဗျာ အမှန်တယ်လားဘာလို့လို့ များလို့ပါ ဩများတော့အေးတော်ရီနော်မများဘူးလားကွာ များပါရဲ့ဗျာ တိုင်းတွက်ကြည့်အဲ့ဒါပြိဿတွေနေတာမဟုတ်လား မှန်ပါရဲ့ဗျာ အနိစ္စပြိဿတွေလို့ခေါ်တယ်သတ္တဝါတွေလေးရောအဲ့ဒီတည်းမှာခုနပြောတဲ့ငါပြောတဲ့ဒါကြီးရုံနဲ့သဘောတဲ့ဝါနဲ့ကောင်းပြီးတာတွေပေါ့ကွာတစ်လက်လုံးနော် မှန်ပါရဲ့ဗျာ အေးလေကတော့တုတ်နဲ့တန်လူကျိုးပြီးကျေးတော့အဲ့ဒီငါကတော့ငါတန်လေးဝင်နေသွားပြီးတော့ပြိဿတွေသွားပြိုင်နေလိုက်ကြလေလား လေးပါရဲ့ဗျာ ကြောက်ကြအောင်ကောင်းလား ကောင်းပါရဲ့ဗျာ ငါပြရတော့မယ်ပြိဿတွေဥလေးတွေသွားဖြစ်ပြီးအနိစ္စပြိဿတွေနော် မှန်ပါရဲ့ဗျာ တော်ရှိကွာတော်ရှိနဲ့ဘွေးသွားကိုတော့ဒီလိုမဟုတ်ဘူးဦးလေးတွေလည်းတော်တော်လေးနဲ့ရင်းအရင်မာလေးလည်းကြည့်လာရောငါတော့ကြီးတွေငါဓမ္မကြီးတွေပြီးပါလေရောကြနော် မှန်ပါရဲ့ဗျာ ပြီးမလား ပြီးပါရဲ့ဗျာ ကတ်ပြီးတော့သူ့ကုန်းပေါ်လဲဆွဲတင်ရောအဲ့ဒီငါကတော့မာကြီးလည်းရက်ကျူလာရောအထက်ဦးလေးတွေဘယ်နဲ့ဖြစ် သိကုန်ပါ အေးအဲ့ဒါကြီးတစ်ချက်တည်းပြီလား တစ်ချက်တည်းပါဗျာ ကြောက်ကြကောင်းတာလို့ဖြစ်တော့အတူနော် မှန်ပါရဲ့ဗျာ ပြတ်တော့တဲ့အတူတူဥတွေကိုမယုံမတွက်နဲ့မြင်ရလိုက်တာတလုံးချင်းကြည့်နော် မှန်ပါရဲ့ဗျာ ကံဒီကျိုးခေါ်ဟုတ်လား မှန်ပါရဲ့ စေရနာတွေကတည်ကြတယ်စေရနာကြီးပွားပြီးတော့အကျိုးကြီးပွားတည်ကြဒါကြီးကဆန်းပေါ့ကွာသိတဲ့ကြောက်တွေကြမှာတို့လည်းခံပေါင်းများရပါဘူးနော် မှန်ပါရဲ့ဗျာ ဥရေးဖြစ်လိုက်လူတွေကစားလိုက်လူတွေကဥပြန်ဖြစ်လိုက်တဲ့ဒီငါဥလေးတွေပြန်ဆက်စားလိုက်တယ်တို့လာခဲ့ဟုတ်လား မှန်ပါရဲ့ဗျာ သမီးဘိုးကြီးကြာကြရင်ဆိုတဲ့သဘောလိုပဲဒီလိုပဲတွားနေတာတန်ត្រာကြီးမှာအင်တာကြောက်ကြကောင်းပါတယ်ကုသိုလ်ကောင်းတဲ့အရာရှိကြတော့ဟောဒီအဘိဓမ္မာဒေသနာရွတ်ပတ်တဲ့ဆဲနေတဲ့အလံကိုနာရတဲ့စေရနာလေးတွေပါတော့လင်းစွာနာရတယောက်ပါရအကုန်ကားလို့ပေါ့နော် မှန်ပါရဲ့ဗျာ အဲ့ဒီစေရနာလေးတွေကအထောက်ပံ့ပေးလိုက်တဲ့ပြည်ကြီးချမ်းတဲ့တာဝိနာနတ်ပြည်ကလင်းလူတာ900ဖြစ်ပါရောတဲ့ဟုတ်လား မှန်ပါရဲ့ဗျာ လင်းလူတာ900ဖြစ်လိုက်တဲ့နတ်ရှိစိတ်တစ်သိန်းစိတ်နဲ့ရနတ်ရှိစိတ်ရတဲ့စိတ်ချမနေနဲ့တဲ့လူကြီးကလူလောကလိုဘာကြည့်ပါဦးလူလောကမိုးုံလေးကြည်လာမှာအမေဝါနဲ့ပြိတ္တိလူဘွားလာလူရလေးဖြစ်ပြိတ္တိကြည်ရကြအပြည့်ကြဘွားပြန်တော့တဘွားနော် မှန်ပါရဲ့ဗျာ တချို့လဲ9လလွယ်10လဖွားကမှဘွားပြန်ပေါ့ပြီးပြန်ပေါ့မြင်ဘူးဟုတ်လား မြင်မှုပါရဲ့ ဟေးလူဘွားရောက်တယ်လို့ပြောအောင်လို့ကြည့်နော် မှန်ပါရဲ့ဗျာ လက်တန်းလေးဒူလား တူပါရဲ့ဗျာ အေးဒူလိုက်တာတခါမွေးပြန်တော့တချို့9နှစ်နဲ့သေး10နှစ်နဲ့သေး15နှစ်နဲ့သေးအနှစ်20သေးအစိတ်သေး30သေး40သေး50သေးနဲ့ပြီးကြတာတာယူလာယူလာလူရနေရလား မရပါဘူးဗျာ မရဘူးတဲ့သူပြီးတော့လည်းသူကုသိုလ်နဲ့သူလာကြတာတဲ့တချို့လည်း80 90တရားအတွင်းတချို့လည်းတရားကစောလို့ပေါ့ကွာနော် မှန်ပါရဲ့ဗျာ အဲ့ဒါလူရဲ့အများကြီးနေရလို့ပို့ပါဘူးတဲ့မိဘကြီးတေးကြကြီးပြိတ္တိခဏပြည့်သွားတာတွေအများကြီးပြိတ္တိရဲ့ခိုက်နှံ9လ10လအတွင်းပြည့်တာတွေအများကြီး9လ10လသိလို့ခွားမြောက်ပြန်တော့အပြင်ရောက်ပြေးတာကအများကြီးအပြင်ရောက်ပြီးတဲ့နောက်လာလာရတာပြေးတာအများကြီးနော် မှန်ပါရဲ့ဗျာ ဘယ်လိုလဲလား လေးပါရဲ့ဗျာ တို့လင်းလို့နတ်သား900ကျတဲ့ကြည်စားနတ်ပြည်နဲ့ဒီလိုပါပဲနတ်ပြည်အခုပဲနတ်ပြည်တဲ့အခုပဲသူစိတ်ကြပြေးတာတွေကတဖုံဖုံနော် မှန်ပါရဲ့ဗျာ နတ်တွေကသတိမာတဲ့နတ်တွေက900တာရုဏနတ်တဲ့1000နတ်သက်တန်းလာပြထားတဲ့နတ်တိုင်း1000နေရလားဇဟုတ်ပါဘူးတဲ့လူလိုပါပဲဒီရင်ထုတ်နေပါပဲနော် မှန်ပါရဲ့ဗျာ ဒါအခုအဘိဓမ္မာဒေသနာရွတ်တဲ့အပ္ပံလေးတွေအတိတ်တွေရတဲ့တလုံးတစ်ပါးရမှာမသိကြပဲနဲ့ရွတ်တဲ့အပ္ပံလေးတွေပလာယံပြီးတော့အဲ့ဒီပလာယံပြီးတဲ့စေရနာကပို့လိုက်လို့တာရိဏနတ်တွေလင်းတို့ဘွားကနေပြီးတော့နတ်သားတွေတွားဖြစ်လက်တန်းဘယ်လောက်နေကြလဲလို့မေးတော့ဘုရားတဆူနဲ့တဆူချားနေရတယ်တဲ့ဟုတ်လား မှန်ပါရဲ့ဗျာ အော်ရကောင်းတဲ့လေးသိကြီးတဲ့ကဘာတသိ
10 ပင်ကြီးနဲ့ကဘာတသိန်း16ပင်ကြီးနဲ့ကဘာတသိန်းဘုရားတဆူကြားဆိုတာခဏလေးမှတ်ပြီးပါနဲ့ဘုရားတဆူပွင့်ပြီးနောက်တဆူပွင့်ဖို့အချိန်ကာလပမာဏပြတာရှိပါတယ်ဒီယူဇနာပတ်လေရှိတဲ့ကြောက်တုံးကြီးဒီတုံး၄တော့ဆက်ဆက်ဒီယူဇနာဆိုတာ6တိုင်းနဲ့ဒါလေးရကြီးနော်မှန်ပါတယ်ဆရာတွေ့တာကြီး9တောင်ကိုတရားရှိတယ်20တောင်ကို3ကဘာရှိတယ်20ဥဒ္ဒဘောတကောတာ4ကောတာကိုတရားဟုတ်4ကဟုတ်ကြမှာဒီယူဇနာနော်မှန်ပါတယ်ဆရာအဲ့ဒီဒီယူဇနာပတ်လေပြည်ပြီးရှိတဲ့၄တော့ဆက်ဆက်ကြောက်တုံးကြီးဒီတုံးအမတန်လူးညံ့တဲ့ဝါကုန်းဆိုင်နဲ့အနှစ်တရာကြတော့တခါပို့လိုက်အနှစ်တရာကြတော့တခါတိုက်ခိုက်နော်မှန်ပါရဲ့ဆရာနောက်တစ်ခါအနှစ်တရာကျရင်တခါတိုက်အနှစ်တရာကျရင်တခါတိုက်တိုက်တဲ့ပစ္စည်းကြည့်ကြတော့အနန္နူးညံ့တဲ့ဝါကုန်းနဲ့တိုက်ခိုက်ဟုတ်ကလားမှန်ပါရဲ့ဆရာအဲလိုအနှစ်တရာကြာတခါအနှစ်တရာကြာတခါဝါကုန်းနဲ့တိုက်တော့ဒီဥဇနာပတ်လေ၄တော့ဆက်ဆက်ကြောက်တုံးကြီးကုံတဲ့အချိန်ကြမှာနောက်ဘုရားတခုပွင့်တယ်တဲ့ဒီဘုရားလိုက်တယ်ကောနော်မှန်ပါရဲ့ဆရာဟုတ်ကဲ့မှန်ပါပဲဆရာအဲ့ဒါဘုဒ္ဓဘာသာနဝနာဒေါမခဏဆိုတော့ဒါပဲဘုရားတတိလက်တတိကြားဒီထအောင်ကာလကြာရောက်တဲ့တဘဝလုံးလုံးကြီးတာဝိရဏတ်ပြည်မှာလင်းလို့နတ်ဘဝနဲ့ကြီးစိမ်ဖြစ်နေကြတာလို့အဲ့ဒီကြောင့်အပေမလားလူပြောင်းဖြစ်ဘူးဒီနတ်တိုင်းနော်မှန်ပါတယ်အားရမကောင်းလားကောင်းပါရဲ့ဆရာအဲ့ဒါအဘိဓမ္မာဒေသနာတော်မြတ်ယုံနာခန္ဓာအာရဏတသစ္စာပဋိစ္စသမုပ္ပါအစရှိတဲ့၎င်းအဘိဓမ္မာဒေသနာတော်မြတ်ကိုရွတ်ပတ်ပြည့်စဲနေတဲ့သင်္ဃာတော်များရဲ့အပလံကိုအတိတ်တွေရတာလုံးလုံးမပါနားမလဲပဲနဲ့အပလံကိုသာယာတဲ့စေရနာလေးတွေရောက်ဒီစေရနာလေးတွေအထောက်ပံ့ပေးကြပြီးပြည်ပြီးအချမ်းပဲသွားပြီးတော့တာဝေကနတ်ပြည်သွားနတ်သားတွေကြည့်ကြနတ်ရှိတွေတစ်ချိန်ချင်းနဲ့ရတော့ခဏတည်းဘုရားဘူးတဲ့သတ္တဗံပြောဆိုပြောဆိုတော့လက်ထက်ကနေပြီးတော့ဒါရဏနတ်ပြည်နတ်သားတွေကြွားပြတာတို့မြတ်စွာဘုရားကိုယ်တော်ပွင့်တော်မူတဲ့လက်ထက်ကမှလူ့ဘဝပြန်ဆင်းလာကြ။ဟာဟုတ်ရံကောင်းလား။ကောင်းပါရဲ့။အပေတွေကလုံးကြီးပေနော်မှန်ပါရဲ့ဆရာ။ဟာဟုတ်ရံကောင်းလား။ကောင်းပါရဲ့။အပေတွေကလုံးကြီးပေနော်မှန်ပါရဲ့ဆရာ။